အားလုံးမင်္ဂလာပါခင်ဗျာ။ဟို podcast ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ကျွန်တော်ဖြုတ်တီဟာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီတစ်ပတ်ဒီတစ်ခေါက်အစီအစဉ်မှာဒီဆွေးနွေးကြမယ့်အကြောင်းအရာလေးကတော့ဒီတော်လှန်ရေးနဲ့အဂီတနဲ့ပေါ့နော်။ဒီအကြောင်းအရာလေးတွေကိုကျွန်တော်တို့ဒီတော်လှန်ရေးကိုမောင်နှမတွေပေါ့နော်။ကျွန်တော်ပေါ့ပေါ့ပါလေးစကားစုပြောကြမယ်ဆိုပြီးတော့ကျွန်တော်တို့စဉ်းစားထားပါတယ်ခင်ဗျာ။အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့ဖိတ်ခေါ်ထားတဲ့ကျွန်တော်ရေးကိုမောင်နှမတွေကတော့ပထမတဦးကတော့ကျွန်တော်တို့မြမဂီတမပေါ်တော့သူတို့ရဲ့ hip hop guitar မှာကျွန်တော်တို့ငငယ်လေးကအပိတ်ခဲ့ရတဲ့ကျွန်တော်တို့အနုပညာရှင်တူဖြစ်တဲ့ကိုအနက်ကဖြစ်ပါတယ်ခင်ဗျာကိုတွေ့မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့နောက်ထပ်တူကတော့မတ်သစင်ညွန့်အောင်ဖြစ်ပါတယ်မတ်သစင်ညွန့်အောင်ဆိုရင်လည်းလက်ရှိအနွေဦးတော်လိုင်းရီမှာတော်လန်ပြည်သူများသိရှိပြီးသားဖြစ်မဲ့သူဖြစ်ပါတယ်ခင်ဗျာမတ်သစင်မင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါကိုတွေ့ဟုတ်ကဲ့မဟုတ်နောက်ထပ်တူကတော့ကို92အောင်ဖြစ်ပါတယ်ကို92အောင်ကတော့အတူလေတိကြမှာပါเนาะအားလုံးပဲသို့တော့ကျွန်တော်တို့ဒီ podcast ထဲမှာ92အောင်ကပို့ပေါ်ပါဒီတွေးသွင်းသူဝါသနာပါတဲ့ဂီတအကြောင်းအရာနဲ့ပတ်သက်ပြီးတော့မှဝင်ဆွေးနွေးလေးရှိတဲ့သူဖြစ်ပါတယ်ဆိုတော့92အောင်မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့နောက်ထပ်တစ်ဦးကတော့ကိုမင်းလွန်ဖြစ်ပါတယ်ကိုမင်းလွန်ရေမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါဆရာပြုတ်ဟုတ်ဟုတ်ကဲ့ကျွန်တော်တို့ပြီးမှမိတ်ဆက်တဲ့အစီအစဉ်လေးလည်းမိတ်ဆက်ဖို့လည်းကျွန်တော်တစ်ခေါက်ပြန်ပြီးတော့ခေါ်ပါဦးမယ်เนาะအဲဒီကြမ်းမှာကိုမင်းလုံးရဲ့အကြောင်းကိုလည်းတော်လန်ပြည်သူများနားထောင်ကြရမှာဖြစ်ပါတယ်ခင်ဗျာ။အနောက်ဆုံးတူကတော့ကျွန်တော်နဲ့ဒီနေ့မှာအတူတူဒီမော်ဒရေတာပုံစံပါဝင်ပေးမယ်အကိုစင်စီဖြစ်ပါတယ်ခင်ဗျာ။ဟုတ်ကိုစင်စီမင်္ဂလာပါခင်ဗျာ။ဟုတ်မင်္ဂလာပါဆရာမင်္ဂလာပါ။အဲ့တော့ဟုတ်ကဲ့ခင်ဗျာ။အဲ့တော့ကျွန်တော်တို့တွေဒီတဲမှာပါဝင်တဲ့သူတွေကိုတော့အားလုံးဒီပါကိုတော့သိရှိပြီးသားပေါ့လေနော်။သို့တော်လည်းအနည်းငယ်လောက်ပြန်ပြီးတော့မိတ်ဆက်ပေးဖို့ကျွန်တော်ဖိတ်ခေါ်ပြရစီ။နော်မိတ်ဆက်ပေးတဲ့အခါမှာဒီတော်လန်ရေးမှာကိုဘာကြောင့်ပါဝင်ဖြစ်ခဲ့တဲ့လက်ရှိမှာပါတယ်လုပ်နေတဲ့စာသဖြင့်ကိုပြောပြလို့ရသလောက်ပေါ့နော်အမိတ်ဆက်လို့ရသလောက်မိတ်ဆက်ပေးဖို့လည်းမေတ္တာရက်ခံချင်ပါတယ်ခင်ဗျာအဲ့တော့မတ်သစင်ကနေစလိုက်ချင်ပါတယ်အမရေမိတ်ဆက်ပေးဖို့ဟုတ်ကဲ့အားလုံးမင်္ဂလာပါဒီ podcast မှာပေါ့နော်ဟိုကျွန်မနဲ့အတူအခုစကားဝိုင်းဖွဲ့ပြီးတော့ပြောရတဲ့ညီကိုမောင်နှမတွေလည်းမင်္ဂလာပါနောက်ပြီးတော့နားထောင်နေတဲ့သူတွေအားလုံးလည်းမင်္ဂလာပါပေါ့နော်ဟိုတော်လန်ရေးမှာဒီအခုຫນွေဦးတော်လန်ရေးမှာပေါ့နော်ကျွန်မရက်တည်ပြီးတော့ရှောက်လန်းနေတယ်ဘာကြောင့်ပါဝင်ခဲ့လဲဆိုတဲ့စကားအားလုံးနဲ့အတူတူပါပဲဘာကြောင့်ပါဝင်ခဲ့လဲဆိုတော့တစ်လုံးဒီမတရားဓာကြီးကိုအနိုင်ကျင့်ခံနေနိုင်အိုက်စိတ်တစ်ခုနဲ့ပဲဒီတော်လန်ရေးထဲမှာပါဝင်ခဲ့တယ်ပေါ့နော်ဆိုတော့ဟိုကျွန်မအရင်တော့ rap တွေဆိုပါတယ်အခုကတော့တချင်းနေပေါ့နော်အဲ့လိုပြန်တော့မစိုးနိုင်သေးဘူးဒါပေမဲ့တော်လိုင်းရင်းနဲ့ပတ်သက်တဲ့အရာမှန်သမျှကျမလုံနိုင်သမျှပေါ့နော်ကျမလုံနေပါတယ်လို့ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အမရေဟုတ်နောက်တစ်ယောက်နေနဲ့ကိုတိမိတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်အနေကပါasset အဖွဲ့ရပါတချင်းဆိုပါတယ် asset အဖွဲ့အနေနဲ့လဲဆိုသလိုတယောက်တည်းအနေနဲ့လဲဆိုပါတယ်နိုင်ငံကြီးကိုတော့အမြင်လို့လို့စိတ်ဝင်စားနဲ့ပါဝင်ကူညီနေပါတယ်ခုနှစ်တည်းအားဖြင့်ဆိုရင်တော့လွန်ခဲ့တဲ့16နှစ်ကြာကြာလောက်တည်းကနေတောက်လျှောက်ပါဝင်ကူညီနေခဲ့ပါတယ်အခုလည်းဒီတိုင်းပဲဆက်လက်ပြီးပါဝင်နေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျကိုမင်းလုံမိတ်ဆက်ပြီးပါအောင်ခင်ဗျကိုမင်းလုံကိုတော့ကိုမင်းလုံကတော့ဒီ podcast မှာပထမဆုံးဟိုပါပြတာပေါ့လေနော်ဆိုတဲ့အတွက်ကိုမင်းလုံရဲ့အကြောင်းလေးလည်းကျွန်တော်တို့နားထောင်ချင်ပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးမင်္ဂလာပါဗျာအဲဒီကဆရာမတို့ရောပြီးတော့ဒီအဲဒီ podcast ကိုနားထောင်နေတဲ့ပြည်သူတွေရောပေါ့နော်အားလုံးမင်္ဂလာပါလို့ကျွန်တော်ပထမဆုံးပြောချင်တာကဒီ podcast မှာပေါ့နော်အဲကျွန်တော်ပါဝင်ခွင့်ပေးပြီးတော့ဒီလိုသင်တို့စကားပြောခွင့်ပေးတဲ့ဆရာဖြူပြီးဟာတို့ဆရာစင်စင်တို့ပေါ့နော်ဒီ our podcast ကိုကျေးဇူးများတင်လဲဆောင်ကျွန်တော်အရင်ပြောချင်ပါတယ်အဲကျွန်တော်ကတော့မင်းလုံပေါ့နော်အဲကျွန်တော်စကိုင်းတိုင်းကလေးမျိုးပါပေါ့အဲဒီအဲဘယ်လိုပြောမလဲတချင်းဆိုရယ်ပေါ့ကျွန်တော်လဲဝါသနာအရာဒီတော်လိုင်းကိုစာပြီးတော့ပါဝင်ထိတဲ့ပုံကတော့လူငယ်တယောက်အနေနဲ့ပေါ့နော်ကျွန်တော်တိုင်းပြည်ဟာအမောင်တစ်ကိုကျော်လွန်ပြီးတော့ဒီလူကိုလူလိုမြင်တဲ့ဒီကောင်းမွန်တဲ့စနစ်တစ်ခုကိုဥတည်ပြီးတော့စာပြီးတော့လှမ်းမယ်ဆိုတဲ့အချိန်မှာဒီလိုမျိုးနောက်ပြန်ဆွဲတဲ့အချိန်တွေတစ်ခုကိုလုံးဝလက်မခံနိုင်တဲ့အတွက်ပေါ့နော်ဒီတော်လိုင်းမှာစာပြီးတော့ပါဝင်ထိတယ်ပေါ့နော်ဟုတ်အဲ့လိုပါဝင်ရင်းနဲ့ကျွန်တော်ဒီကလေးကတာဟန်ခံတတ်မှာပေါ့နော်ကျွန်တော်ဆန္ဒပြဖြိုခွင်းခံရပြီးတော့အဲ့တော့ခြေထိမှန်ပြီးတော့ဘောနော်ခြေလောက်တစ်ပတ်စစ်စေးဥမှာဖြတ်လိုက်ရတယ်။အဲပြီးတော့ကလေးချင်းထောင်မှာကျွန်တော်6လကျော်ဖိုင်နာကာရှင်နဲ့အချုပ်ကြခံပြီးတော့ကျွန်တော်လွတ်မြောက်လာတယ်။ပြီးတော့လွတ်မြောက်လာပြီးနောက်ပိုင်းလဲကျွန်တော်ဒီကလေးတောင်ပိုင်းอ่ะဘောနော်ကျွန်တော်ဒီ PDF နေမျိုးတစ်ခုမှာပဲအဲ့လိုမျိုးကျွန်တော်လုံးလို့ရတယ်ကျွန်တော်တက်နိုင်တဲ့
ဒီ fundraising ကိစ္စတွေအချင်းကိစ္စတွေပေါ့နော်ဒီကိစ္စတွေမှာကျွန်တော်တက်နိုင်လောက်ပါဝင်ပြီးတော့တစ်နှစ်ကျော်နှစ်နှစ်ပြီးပါပေါ့နော်ပါဝင်ပြီးတော့နောက်ပိုင်းကျတော့ကျွန်တော်ဟုတ်ဒီလူမျိုးနယ်ကြီးတခုပါအဲဆက်ပြီးတော့လည်းဒီတခြားအဲတော်လိုင်းနဲ့သက်ဆိုင်တဲ့ကိစ္စတွေဆက်ပြီးတော့ပါဝင်နေတယ်လို့အဟုတ်အဲ့တော့ပြောရင်ပဲအဲကျွန်တော်ခုဟိုလေစကားပြောတာနည်းနည်းလေးစိတ်အရမ်းလှုပ်ရှားပြီးတော့ခုမှပါရင်ဖုန်းလုပ်ပေးကြပါအဲ့တော့ဆရာโอเคရတယ်ခင်ဗျာကွန်မန့်လို့ဟုတ်ဟုတ်ဟုတ်ဟိုလေအဲဂီတနဲ့ပတ်သက်လို့ရောကွန်မန့်လို့နည်းနည်းဘေးဆက်ဆက်ရှိလားဂီတလှုပ်ရှားမှုလဲဂီတနဲ့ပတ်သက်လို့ရောကျွန်တော်ကဟိုဒီပါမတ်စင်လို့ကိုနဲ့ကတော့လဲရှိတော့ပြောရတာတော့နည်းနည်းဆက်ဆက်ကောင်းတယ်ဟုတ်လားကျွန်တော်တို့အရင်ဆုံးအဲ့ဒါကျွန်တော်ဆိုဂီတာတော့မတီးတက်ဘူးအဲ့ကတည်းကဒီပဲဝင်ပြောပါမယ်ရတယ်အားကျတော့မဆင်တော့ကိုနှစ်ကားလို့လည်းဆိုတူလောက်တားလောက်ရခြင်းနေတော့မဆင်တော့မဆင်တော့မဆင်တော့ကြီးတယ်ပြောချင်တာလားအတက်ရွယ်ထက်ပြောစရာမျိုးလားတရားဟိုဘာပေါ့ဒီတော်လိုင်းတာလာတဲ့မှာတော့ကျွန်တော်ကိုနည်းနည်းလူပြီးတာတော့ဒီ generation အဲ့ပေါ့နော်အဲ့ဒီ generation တော့ကျွန်တော်လူပြီးများ generation လေးအဖြစ်လည်းပြောလို့မသိလေဒီမှာစဉ်းစားဖြန့်ခံရအောင်ဆိုလို့ရပါဘာလို့ရှိမှလာလူရောက်နေတယ်လူရောက်နေတယ်ဘာခုမှတခြင်းနဲ့တခြင်းရပြီးတော့ကျွန်တော်နောက်ဆုံးထွက်ခဲ့တဲ့ဟာဆိုရင်ကျွန်တော် PRF အတွက်လုပ်ခဲ့တဲ့ဒီ concrete မှာသွားရိုက်ခဲ့တယ်ကျွန်တော် PRF အတွက်တခြင်းပေါ့နော်ဟုတ်အဲ့ဒီဟာလေးရှိတယ်ပေါ့ဟုတ်ကဲ့ဆရာဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ဒေါ်လာရင်းမှာလည်းတကယ်ကိုရရတောက်ပါဝင်နေအဲထိခိုက်မှုတွေရှိတာတော့မှအခုချိန်ဒီအဲနောက်မတွန့်သွားပေးနေပေါ့နော်ကျွန်တော်တို့ဆိုခုနကနားထောင်ကြည့်လဲကျွန်တော်တို့ဆိုရင်တော့အခုချိန်ဆိုနားတော့နားနေလောက်ပြီပေါ့နော်ဒါပေမဲ့အခုကွန်မန့်လုံးတော့ကြတော့တကယ်ကိုလုံနိုင်တဲ့အပိုင်းကိုဆက်ပြီးတော့လုပ်နေသေးတယ်တပတ်မှလည်းဂီတအဂီတဘတ်ပိုင်းမှာပါပေါ့နော်လှူရှားမှုတွေရှိနေတယ်ဆိုတော့မိတ်ဆက်ပေးတော့ကျေးဇူးတင်ပါတယ်ဟုတ်92အောင်မိတ်ဆက်ပေးပါဦးခင်ဗျโอเคป่ะကျွန်တော်ကတော့ဟိုချီယာပေးစတဲ့ဆိုရင်လည်းတော့မတူပါတော့ background ကနီးစက်တိုင်းလည်းရှိတယ်ပေါ့နော်ဟို2 ride လည်းရှိတယ်မတူ ride လည်းတည်းကွဲပဲပေါ့ပေါ့ကျွန်တော်ကတော့ဟိုလူပညာဘက်မှာဝါသနာရတော့ဟိုစောရခဲ့တဲ့ကိစ္စတွေရုပ်ခဲ့တဲ့ကိစ္စတွေရှိတယ်ပေါ့ခုလည်းဟိုဝါသနာရှင်တော့ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တော့ဟိုဒီ career ကတော့အစောပိုင်းကာလကတော့ဟိုကျွန်တော်ကဒီပညာရေးတို့လူပညာတို့စိတ်ဝင်စားတဲ့လူငယ်ပါပဲကျွန်တော်အဲ့မှာမန္တလေးဘက်မှာကျွန်တော်တို့ဒီကိုတေစာဆန်းတို့နဲ့စာကြေးတွေဖွင့်နေတော့ဝါသနာပါတဲ့လုပ်ငန်းတွေလုပ်တယ်ပေါ့နော်အလုပ်နေရင်ကျွန်တော်က2017အကုန်လောက်မှာကျွန်တော်ညိုနေမှာဒီချပြရွေးကောက်ပွဲရှိတော့အဲ့မှာကျွန်တော်ဒီ NLD ရဲ့ပေါ့ campaign manager ဖြစ်စတင်ဆောင်ရွက်ရင်းနေပေါ့ကျွန်တော်နိုင်ငံရေးဘက်ရောက်တယ်ပြီးတော့ကျွန်တော်ဒီ2015နဲ့2020မှာပေါ့နော်ကျွန်တော်ဒီရွေးကောက်ပွဲမှာဝင်ပြန်ပြီးတော့ပေါ့ပြည်သူ့တော်ကိုယ်စားလှယ်တောင်းဆိုခဲ့တယ်ပေါ့နော်အခုဒီတော်လည်းမှာတော့အဲ့တော့ဒီ CRPH မှာစပါခဲ့တယ်။အာပြီးတော့ကျွန်တော်ဒီ UNG ပေါ်ပေါက်လာတဲ့ခါမှာကာကွယ်ရေးအတွင်းဝင်တဲ့အာဒီတာဝန်ထမ်းရွတ်တန်းဆောင်နေတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီဂီတတွေလူပိညာတွေကခုတည်းကဝါသနာပါစေပေါ့နော်။အရှေ့ကတော့ရန်နေသွားတယ်။ဒါပေမဲ့ဟိုအားအားရင်အားသလိုတွေတော့ဟိုတခြင်းလေးနားထောင်လိုက်တာမျိုးတို့အဲဒီကိုကြိုက်တဲ့လူပိညာသမားတွေရဲ့ဖန်တီးမှုတွေနားထောင်ကြည့်တာမျိုးတို့တခါတလေလေးလေးနည်းနည်းပါးပါးလေးပေါ့နော်။ဟိုဂီတလေးပါလေးတီးဖို့နည်းနည်းမိနစ်ပိုင်းချိန်ရတယ်ဆိုတော့အခါတခါတီးပြပေါ့နော်အဲ့လိုလေးတော့အခုဒီလေးရှိနေပါသေးတယ်အဲတပြည့်တော့ကျွန်တော်အခုဒီလိုပေါ့နုပညာသမားတွေကိုအားကြရတယ်နုပညာသမားတွေလေးစားတယ်တက်ဆံပိုင်းနဲ့တွေ့ရတယ်အဲတို့လည်းနုပညာကျောင်းလေးတွေပြောကြပါနော်အဲဒီလိုနဲ့တော့အခုချိန်မှာလည်းအနုပညာတော့ကျွန်တော်တို့တော့အဲဒီပေါ့စိတ်ရဲ့ထပ်ပေါက်တစ်ခုအဲစိတ်ရဲ့ပြင်ပမှုတွေပြပြောစီတဲ့အရာတစ်ခုကတော့အိုးရင်တော့လိုရဲ့ရှိနေတော့မှာပဲကဲโอเคကျေးဇူးပါခွန်နိုင်အဲနောက်ဆုံးကိုစင်စီပြောပြပါဦးဗျာအာဟုတ်ဆရာကျွန်တော်ပို့ပြီးတော့ trade issue မရှိဘူးပေါ့နော်ခုနကဒီအောင်လို့ပဲဆိုဆိုရင်တော့အဓိကတော့ကျွန်တော်ကတော့အဲ့လိုပေါ့နော်ဟိုတော်လိုင်းလုတ်ဖြစ်ခဲ့ပေါ့နော်လုတ်ဖြစ်ခဲ့ရင်မှမှဟိုအရင်ကတော့ဒါစာတင်တယ်အင်္ဂလိပ်စာတင်တယ်အဓိကအနေနဲ့အဲ့ဒါအနေနဲ့ချူတည်ကြမယ်ပြီးရင်နောက် MLN တွေကိုဖြည့်တဲ့ဘယ်ကြီးပါညာဆိုပြီးအဲ့လိုတည်ကြတယ်ဘာရှိမှာပေါ့နော်အဲ့နောက်တော့အဲ့လိုပေါ့ဒီတော်လိုင်းလုတ်ဖြစ်နေနေကျွန်တော်ကြတော့အဲ့လိုဟိုဥစားပေါ့နော်ဟိုတိတ်ပြောဟိုလိုပေါ့ public မှာတော့အရင်တော့မပြောပြခဲ့တာအဲ့လိုပေါ့ဂီတနဲ့ပတ်သက်ရင်ကျွန်တော်လည်းဝါသနာပါတယ်အဲအဲ့လိုပေါ့တေချာလေးလေးလာတာမျိုးလေးလေးလုတ်ဖြစ်ခဲ့ရတယ်ပေါ့နော်လုတ်ဖြစ်ခဲ့တော့ကျွန်တော်ဒီကာလာထဲမှာဆိုအဲ့လိုပေါ့ဘယ်ဂီတသမားတွေဘာလုပ်နေလဲဆိုတာကျွန်တော်ကတမန်ထက်ဆိုင်ပိုစိတ်ဝင်စားတာပေါ့နော်ဟိုရုပ်ရှင်တို့ဘာလို့တချို့ကြောင့်ပိုစိတ်ဝင်စားတာပေါ့နော်အဲကျွန်တော်ကျတော့အဲရုပ်ရှင်သမားတွေကိုကျွန်တော်ဟိုကောင်းတဲ့ဟိုသိမိတာပေါ့နော်အဲ့တော့အဲ့လိုပေါ့ဂီတသမားတွေဆိုတော့ကျွန်တော်သတိထားပြည့်တယ်စောင့်ကြည့်ပြည့်တယ်အဲအရောအီဒေါ်လာကြီးနဲ့ပတ်သက်တဲ့ဂီတသမားတွေဆိုလည်းကျွန်တော်ပို့ပြီးတော့ဟိုစိတ်ထဲမှာတမ်းတမ်းပို့ရှိရပေါ့နော်အဲရှိတော့ဟိုတို့နဲ့အဲ့လိုမျိုးစကားပြောရတာကြိုက်တယ်
အဲ့တော့အာသူတို့ကောင်းတယ်မှာဘာတွေတွင်းနေလဲဘာတွေလောက်ဖို့ရှိလဲဆိုတာစိတ်ဝင်စားတာပေါ့နော်စိတ်ဝင်စားတော့အဲ့လိုပေါ့အရင်တစ်ခေါက်ပွဲပဲဖြစ်အခုဒီတစ်ခေါက်ပွဲပဲဖြစ်ဖြစ်အဲ့ဒီလိုဟာလေးတွေကြားခြင်းလို့အဲပြောခြင်းလို့ဆွေးနွေးခြင်းလို့ကျွန်တော်ကတော့ဒီမှာပါပြစ်တာပဲဟုတ်ဆရာဟုတ်โอเคကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီနေ့မှာဆိုရင်ကျွန်တော်ပါမယ်ဆို6ယောက်ပေါ့နော်6ယောက်မှာ3ယောက်ကတော့အနုပညာဖန်တီးကြတဲ့အဲဂီတသမားတွေနောက်နှစ်ယောက်ကတော့ဝါသနာရှင်ပေါ့နော်ဘာမှမသိတဲ့လူဆိုလို့ကျွန်တော်ပဲပါမယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ပဲမိခွန်းနေမိမယ်ပေါ့နော်ဆိုတော့အဲ့တော့ဒီနေ့ဒီတပိုင်းကတော့ကျွန်တော်တို့ဒီတော်လန်ရေးအကြောင်းလေးပြောမယ်ပေါ့နော်နောက်တစ်ဖက်ကလည်းဂီတနဲ့ပတ်သက်တဲ့အကြောင်းလေးပြောမယ်ပေါ့ကျွန်တော်တို့ဒီလိုလေးကိုစဉ်းစားထားရပေါ့နော်ဆိုတော့အဲ့တော့ကျွန်တော်စပြီးတော့မက်သစင်စပြီးတော့ပေးချင်တယ်ပေါ့နော်ပေးချင်တာပါလိမ့်ဆိုတော့ဒီအခုဒီတော်လန်ရေးမှာဆိုရင်ဒီဂီတနဲ့ဟိုပုံပေါ်ကြရတယ်ပေါ့နော်ဒီမျိုးအနုပညာနဲ့ပုံပေါ်ကြရတာအများကြီးပေါ့နော်ပချီတွေနဲ့ရုပ်ရှင်တွေနဲ့နောက်သချင်းတွေနဲ့ပေါ့နော်အဲ့သချင်းတွေမှာမှအချင်းမျိုးစားတွေလည်းရှိတယ်အာတက်ဆရာချင်းတွေလည်းရှိတယ်ပေါ့နော်အဲ့ထဲမှာမှခုနကဟစ်ဟော့မျူစစ်နဲ့ဒီဟိုပုံပေါ်ကြတဲ့နောက်ဖွင့်ထုတ်ကြတဲ့သချင်းတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့အမကိုကျွန်တော်စပေးချင်တာအဲ့တော့ဟစ်ဟော့မျူစစ်ဆိုတော့အမဘယ်လိုမျိုးဟိုခံယူထားလဲပေါ့နော်အမဘယ်လိုနားလည်ထားလဲပေါ့ဘာလို့ဆိုတော့ကျွန်တော်ငငယ်ရဆိုပြောကြရတယ်နော်ဟစ်ဟော့ဆိုတာ rap နဲ့ melody တပိုင်းနဲ့ပေါင်းထားရင် hip hop ဖြစ်တယ်တော့နောက်ပိုင်းလေးလာကြည့်တော့ hip hop ဆိုတဲ့အရာကmusic ဆိုတာတော့ပိုတယ်ဆိုပြီးတော့မှပြောကြရလဲရှိတာပေါ့နော်အဲ့တော့အမရဲ့အဲဒီ hip hop ပေါ်မှာမြင်တဲ့အမြင် rap ဆိုတဲ့ rap တွေပေါ်မှာမြင်တဲ့အမြင်လေးကိုစပြီးတော့ပြပြပေးပါလားကျွန်မပေါ့နော်ဟိုတတ်မှန်အားဖြင့်ပြောရရင်ပေါ့နော် rapper ပေါ့ဘာဖြစ်လို့ rapper ဖြစ်လာလဲဘာလို့ rubber ဖြစ်လာလဲဆိုတော့အဓိကအားဖြင့် acid ကြောင့်ပေါ့နော် acid ထွက်လာတဲ့အချိန်မှာ rap တချင်းတွေကိုနားထောင်ကြည့်ခဲ့တယ်နားထောင်ရကြိုက်တယ်ပေါ့နော်ပုံမှန်အားဖြင့်ဟိုငငယ်လေးတွေကအဲ့လိုမျိုးဘာဖြစ်ချင်လဲမင်းအဲ့လိုတချင်းဆိုချင်တယ်အဲ့လိုအတန်းထဲမှာဆရာမမလာတဲ့အချိန်ဆိုရင်အာကျွန်မတချင်းဆိုရယ်တကယ်ချင်းတွေကနားထောင်တယ်အဲ့လိုမျိုးပေါ့တကယ်တမ်းဟိုတချင်းကိုဘလို့ဆိုမှလဲဘလို့ဆိုတော့လုံးမှလဲဒီဘာကြီးတော့ခေါင်းထဲမှာမရှိပထမဆုံးဒီ acid စထွက်တဲ့အချိန်မှာ2000ပေါ့နော်2000မှာကျွန်မလည်းနီးပညာကောလိပ်ပေါ့နော်မော်ဘီမှာကျောင်းစတတ်တယ်ကျောင်းစတတ်တဲ့အချိန်မှာအဲ့လိုကျောင်းကားပေါ်မှာချင်းတွေဖွင့်ရတယ်ပေါ့နော်အဲ့လိုကိုတူရွေးအဲ့လို rap တွေကျွန်မတို့ live ရွတ်ကြတယ်အဲ့လိုဟို rap ဒီ acid အခွေရတချင်းတွေပေါ့ကျွန်မတို့ကတချင်းတွေအားလုံး playlist တစ်ခုလိုမျိုးလောက်ထားပြီးတော့ထည့်ထားပေါ့နော်အဲ့လိုအလင်းစက်တို့ဘာလို့လာတယ်ဆိုအဲ့လိုရက်တချင်းကိုတိတ်မကြိုက်တဲ့လူမျိုးတွေတောင်မှပဲအဲ့လိုမျိုးစာသားတွေသူတို့ရတယ်လိုက်ရကြတယ်ပေါ့နော်အဲ့လောက်ထိဒီ rap တွေကကျမတို့ဘုံမှာလွမ်းမုံမှုရှိခဲ့ပေါ့နော်အဲ့တော့ကျောင်းကလည်းတက်နေပြီကျမကအဲ့လိုမျိုး GDI နဲ့ပြီးသွားပေါ့နော်ပြီးသွားပြီးတော့အဲ့လိုဘာဆက်လုပ်မလဲဆိုဘာမှဆက်မလုပ်ချင်ချင်းမဲဆိုတော့မယ်အဲ့ချိန်မှာဟို acid ထွက်ပြီးတဲ့အချိန်မှာဆိုရင်အားလုံးကဟာငါတို့ rap တွေရေးလို့ရတယ်ရေးနိုင်တယ်ငါတို့ချင်းတွေတွင်းလို့ရတယ်အစတူဒီယိုတွေကိုရှာကြတယ်ချင်းတွေတီးကြတယ်အာ fruity loop တွေနဲ့စပြီးတော့စမ်းကြတယ်ပေါ့နော်အဲ့လိုအချိန်မှာအဲကျွန်မစိတ်ထဲမှာလို့ငါလည်းချင်းလုံးလို့ရတယ်ငါတချင်းလုံးနိုင်တယ်ပေါ့အဲ့တော့အလုံးမယ်ဒီနားမှာယောက်ျားလေးတငယ်ချင်းတွေအများကြီးရှယ်သူတို့ကလည်းသူတို့အဖွဲလေးဖွဲ့ကြတယ်အဲတချင်းတွေလုံးလာအားကြတာပေါ့အဲ့နဲ့ငါတချင်းလုံးမယ်လို့တငယ်ချင်းတွေပြောတာပေါ့နော်ပြောတော့သူတို့ကအားဆိုတဲ့နေနဲ့ကို rap ကိုရေးတယ်ဆိုရေးမှာလို့ငါလို့အဲ့နဲ့ rap ကိုစရေးရအောင်နော်အဲ့နဲ့ဘဝမှာပထမဆုံးဘာကြောင့်စရေးလဲဆိုအဲ့ချိန်မှာအဲ့လိုမျိုးနည်းနည်းဟိုအခြေရေးကတိတ်အစ်စ်မပြေဘူးပေါ့နော်အဲ့တော့ယောက်ျားကြီးဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒီတိတ်ကိုစရေးရအောင်နော်အဲ့လိုမျိုးချစ်ပြီးမှပြစ်သွားအောင်မယ်ယောက်ျားကြီးအကြောင်းအဲ့လိုစာသားရေးရအောင်နော်အကျွန်မတချို့ rhyme တွေ flow တွေကြတော့အဲ့လိုပေါ့နော်တငယ်ချင်းတွေကပြန်ပြီးတော့ပြင်မေးရပါဘောနော်အဲ့လိုအရန်တော့ချွတ်ချွတ်မော်မော်ကြီးတော့မဟုတ်သေးဘူးပေါ့ငါဒါရေးထားရောနင်တို့ပြန်ပြင်ပေးအဲ့လိုစတူဒီယိုမှာသွားတယ်အဲ့လိုချင်းဆဆိုပြစ်ခဲ့ရပါဘောအဲ့တော့ဟိုဒါကိုတွေးလို့ဆိုရင်အနုပညာမျိုးရိုးလည်းရှိရဲနောက်ပြီးတော့background လည်းကောင်းတယ်ကိုတွေးလို့ကိုယ်တိုင်လည်းအများကြီးလည်းဟိုလေးလာခဲ့ကြရတယ်တီးကြရတယ်ကိုတွေးလို့ဆိုဒါကျွန်မတို့ကကျွန်မတို့ရဲ့လုံးဝbrother တွေကျမတို့လေးစားရတဲ့လူတွေပေါ့နော်အဲဟို knowledge ပိုင်းအရာလဲအများကြီးသိကြတဲ့လူတွေပေါ့နော် history တွေကအစသိတဲ့လူတွေပေါ့နော်ဆိုတော့အဲ hip hop ကကျမကိုဘယ်လောက်ထိလွှမ်းမိုးမှုရှိလဲဆိုရင်အဲလို့မေးခဲ့ရင်ကျမရဲ့အဲနေထိုင်မှုကျမရဲ့ခံယူချက်ကျမရဲ့ပြောပုံဆိုပုံစိတ်နေစိတ်ထားကအစပေါ့နော်ကျမ
red တချင်းနေစဆူတွေကပြောင်းလဲသွားတယ်အများကြီးရှိတယ်အဲ့လိုထိဒီမှာပေါ်မှာလွန်မှုမှုရှိရဲအဲတချင်းတွေလောက်ခဲ့ရပေါ့လေအဒီထဲမှာကိုနိုင်တူအောင်ပါလို့မမရရပြောရရင်အကိုတွေ့ဟွာလေ NLD အောင်နိုင်ရေးအတွက်2012တောင်းအခွေတစ်ခုစီစဉ်တာလေဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်အဲ့အဲ့မှာလူလက်မြင်မှာတည်တံများဟုတ်တယ်ဟုတ်တယ်အဲ့အဲ့တော့ကိုတွေ့ရအဲ့လိုမျိုးနင်းနဲ့ rap တွေရေးပေးရဲ့ငားတဲ့ဟွာပါလဲခွေးစီစဉ်နေရတဲ့အာရေးပေးမယ်ဆိုပြီးတော့ရေးပေးလိုက်တာเนาะစန်တီမင်းလင်နဲ့မငယ်အတွက်ထင်တယ်အာဟုတ်တယ်အဲသူတို့အတွက်ပေါ့เนาะအဲ့လိုမျိုးရေးပေးမှုတယ်ပေါ့เนาะဒါကတော့ကိုနိုင်တို့အောင်ပါတော့အဲဂီတနဲ့ပတ်သက်တာဆိုတော့ထည့်ပြောလိုက်တာเนาะဆိုတော့အဲ့လိုမျိုးလေးလုံးဖြစ်ခဲ့တယ်အများကြီးပဲဒီ2020အဲရွေးကောက်ပွဲအတွက်ဆိုလဲဒီမှာအဲ NLD အတွက်တော့တီးတန်းတော့မစိုးပြစ်ခဲ့ဘူးပေါ့เนาะဒါပေမဲ့အဲ့လိုဒီ first voter 5တန်းရှိတယ်ဒီ၅တန်းလုံးမဲပေးဖို့ဆိုတဲ့ဟာမျိုးကိုကျမတို့ချင်းနေလောက်ကြမယ်လို့တိုင်မယ်တော့ဒီ organization တစ်ခုနဲ့ပေါ့နော်သူတို့ကကျမတို့ကို artist တွေဖြစ်ဖိတ်တယ် rap တွေရေးပေးပါပေါ့နော်ဆိုတော့အဲ့ဟာအဲ့ဒီ first voter 5တန်းအတွက်ကိုကျမတို့ rapper 5ယောက်ပေါ့နော်စုပြီးတော့ main ကလေးကကျမတရားပေါ့နော်အဲ့လိုမျိုးလောက်ခဲ့ဘူးရင်နိုင်ငံရေးကိုစိတ်ဝင်စားလာနိုင်ငံရေးကပါလေဒါပေမဲ့ဒီဒေါ်လာရေးမှာတေချာတည်လာနိုင်ငံရေးကလူတိုင်းနဲ့ဆိုင်ကိုယ်တော့ကျမတို့သိတာမာချင်းချင်းရှားရှားဆိုငငယ်တွေကအမေတို့ကပြောနေအဲ့လိုတန်းရွှေမကောင်းခင်းညုံကောင်းအဲ့လိုမျိုးပြောနေမှာဟာဒီလူတွေမကောင်းဘောအသိရဖြည်းဖြည်းချင်းလူကြီးတွေပြောတာကြီးအဲ့လိုဟိုရေဒီယိုနားထောင်တာကြီးလဲကြားနေရတယ်အမတ်ထင်ထင်ကျမစိတ်ထဲမှာပေါ့နော်ဒီနိုင်ငံရေးနဲ့တော်လှန်ရေးနဲ့ပတ်သက်ပြီးတော့မှတ်မှတ်ထင်ထင်ဖြစ်သွားတဲ့ဖြစ်ရပ်ကဒီရွှေဝါရောင်တော်လှန်ရေးမှာကိုစရာတော့အဖန်ခံရတဲ့ကိစ္စပေါ့နော်အဲ့မှာကြတော့ဘာဖြစ်တာလဲဆိုတော့ဟောငါတို့ rapper တွေက rapper တယောက်ဖန်ခံလိုက်ရအဲ့လိုမျိုးပေါ့နော်ဟိုကိုကငါတို့ဒီ hip hop လောကကျမတို့ကအမြဲတမ်းပြော hip hop လောက hip hop လောကတော့အဲ့လိုမျိုးပေါ့နော်ဆိုတော့ငါတို့ rapper တယောက်ဖန်ခံလိုက်အဲ့ဒါဒီတော်လန်ရေးအတွက်နိုင်ငံရေးအတွက်အဲ့လိုခုချိန်မှာပြန်တွေးလိုက်ရင်ကျမစိတ်ထဲမှာဒါကြီးကမတရားပေါ့နော်ဒါမတရားဖန်ခံရအဲ့တော့ဆိုဘုန်းကြီးတွေကိုရိုက်တယ်ဘာညာပေါ့နော်ချားလူတွေလိုပဲကျမတိခဲ့တယ်ဒါဟာမတရားဒီလိုပဲပေါ့နော်ကိုရီလဲတောက်လျှောက်လောက်ခဲ့တယ်အဲ့ဒီမှာဒီအရသာဆိုးရစတတ်ထဲကကျမတို့ရွက်ွက်ထဲမှာအဲ့လိုပဲသူ့လိုကိုလိုပဲနေကြအောင်ပေါ့နော်တချင်းဆိုရဲဆိုပေမဲ့လည်းကော်မရှယ်တဲပြီးလောက်တဲ့တချင်းမျိုးမဟုတ်တဲ့အတွက်ကိုတိရတူလဲရှယ်မတိရတူလဲရှယ်ပေါ့နော်ဒါမဲ့အဲ့လိုမဲဆပေးရမယ်ဆိုတဲ့အချိန်မှာအဲ့လိုမိဘကိုမိဘကိုရန်ကမဲကိုပေးပြောင်းပေးရမယ်ကြားပြရွေးကောက်ပွဲမဲတွေလည်းပေးပြောင်းပေးရမယ်အဲ့လိုမျိုးပေါ့နော်မိမကြီးကလည်းပြောတယ်ကိုကိုရန်ကလည်းမဲပေးခြင်းနဲ့အဓိကအားဖြင့်ပေါ့နော်ချားလူတွေလိုပဲအမေစုကိုချစ်တဲ့လူတွေလိုပြောရရင်အမေစုကိုယုံတယ်အဟိုဘိုးတော်တွေထက်တော့ဒါအောင်ငါရွေးချယ်မယ်သူ့ကိုယုံကြည်တယ်ဒါမျိုးပဲတွားခဲ့တာရိုးရိုးလေးပါပဲကျမအကြောင်းအရာဒီနေဦးတော်လန်ကြီးမှာအလုံးလိုပဲကျမတော်လန်ကြီးဝင်လောက်တယ်ပေါ့နော်အဓိကအားဖြင့်တော့ကိုစရာတော့အနည်းမှရှိခဲ့တယ်ကျွန်တော်တို့နှစ်ယောက်လုံနိုင်တာအားလုံးလုံခဲ့ပေါ့နော်ဒါပေမဲ့အခုဒီလမ်းခီးမှာအခုကျွန်မတယောက်ထဲကျန်နေဒါပေမဲ့ဆက်လျှောက်နေတယ်ဆက်လျှောက်မှာပဲဆုံးထိပေါ့နော်ဆိုတော့ဒါကတော့ကျွန်မရဲ့အကြောင်းပါပဲဟိုအနုပညာပိုင်းနဲ့ပတ်သက်လို့နိုင်နိုင်ချွတ်ချွတ်ပေါ့နော်အဲ့ဒါတော့ကျွန်တော်နောက်တစ်ပိုင်းတော့မှထပ်ပြောမယ်โอเคอ่ะมาเออเนเน่มีจินน่ะอ่ะมาจ้าเป็ดมีอ่ะไอ้แอซิดดีนะทะชินสานาตองเนาะเอ้ยกูเสียตัวรถกูตีโดเนี่ยอ่ะติติบีล่ะไม่เข็นเลยอ๋อบลูลงติเลยจม้ารู้อ่ะเอ้ยบ่เองบ่ครับยักกั่วแท้อ่ะคลีกว่าตูก็จ้าတော့ไงบาเลยบ่ลงเปลี่ยนกูตีละต้องไงเลยเนาะอ่ะตัวนี้นี่กูแท้จริงแหละลูกบาลูกโหมานอกมาทะชินลงเนี่ยส่งยาเราบ่ลูกล่ะကျမကလေဟိုဟာတချင်းနေဆိုပြီးတော့အဲ့လိုစဆိုပြီးတော့နှစ်နှစ်သုံးနှစ်လောက်နေရဲ၄နှစ်၅နှစ်လောက်နေရဲအချိန်မှာကြောင်းပြီးွားပါဘောနော်အဲ့လိုတကုံဆက် join နေတကုံကနေပြီးတော့ဘွဲရတော့ပြီးတော့ဘာလုံးမလဲဆိုတော့အဲ့မှာတော့တကယ်ဘာလုံးမလဲဆိုတော့တချင်းကတော့ဆိုပြီးပေါ့နော် rapper ကတော့ rapper လုံးတယ်ပေါ့အဲ့လူတွေကအဲ့လိုပြော rapper ဖြစ်သွားပြီဘာဆက်လုံးလဲအတန်မူရဲ့တော့ကျွန်မအတန်ဖန်းတယ်ဆောင်း engineer ဆက်လုပ်တယ်ဒီရန်ကုန်မြို့မှာရှိရဲ့ studio တစ်ခုမှာနေပေါ့နော်ကျွန်မအတန်ဖန်းတယ်ပြောရရင်တော့ဟိုအပြင်မှာဒီလိုအတန်ဒီ FM နေပါတွေမှာကြာတော့အတန်ဖန်းတဲ့ main ကလေးရှိရပေါ့နော်ဒါပေမဲ့ဒီလိုအပြင် studio မှာအတန်ဖန်းတဲ့ main ကလေးကတော့
ကျမတယောက်ပဲရှိမှထင်တယ်ခုတီကိုမကြားမိဘောနော်အဲ့လိုအဲ့ဒါလည်းဘာလို့ရွေးချယ်လဲဆိုတော့အဲ့လိုမျိုးငါအတန်ဖိုင်းရင်ငါလည်းအတန်သွင်းရမယ်ဂျူဒီမလာတဲ့ချိန်မှာငါတချင်းလို့တချင်းရေးလို့ရမယ်ငါအတန်သွင်းလို့ရမယ်နော်အဲ့အဲ့ညော်လင်းချက်ရှိတယ်အဲ့ဒါကိုလုပ်ချင်ပြီးတော့အဲဆရာကိုရန်ကလည်းနင်အတန်ဖန်းရတယ်အတန်မဖန်းတဲ့အချိန်မှာနင်တချင်းလုံးလို့ရတယ်ကြိုက်တာသွင်းပေါ့နော်ကျမတို့အဲ့တော့ဆိုရင်ဟိုအတန်သွင်းဖို့ဂျူဒီဂျေးကအရန်စုပါလေအဲ့လိုမျိုးမုတ်ဘိုးနဲ့လောက်ရဆိုတော့အဲ့လိုအတန်ဟို free သွင်းရဆိုအရန်ပြောအဲ့ဒါကြောင့်ပေါ့နော်အဲ့ဒီအတွေးတွေနဲ့ပေါ့ဒါမဲ့အတန်ဖန်းတော့လေကျမတကယ်ဝါသနာပါတယ်အမှန်တိုင်းဝင်ခံရရင်တချို့ notes တွေပါကျမသိချာတော့မသိဘူးပေါ့ဒါပေမဲ့လို့အဲ့လိုစိတ်ထဲမှာအတူဆိုတာနည်းနည်းလေးအဲ့လိုဟိုကီးမဝင်တာလားကီးဝင်တာလားပေါ့နော်အဲ့လိုမျိုးဟိုကိုယ်စိတ်ထဲမှာအဲ့လိုတချင်းအများကြီးနားထောင်ထားတဲ့ခံစားချက်တွေရော sense တွေရောပေါ့နော်အဲ့လိုမျိုးနဲ့ကျမအတန်ဖန်းနေပြီးတော့ကျမတို့ studio ရောပြီးတော့ဟိုrapper တွေလာတာများတာပေါ့နော် hip hop နဲ့ပတ်သက်ပြီးတော့တီးတန့် music ဆိုလဲအဲ့ဒါပဲနောက် band မရှိဘူးပေါ့နော် guitar တွေပါ drum တွေပါမရှိများတော့အဖြစ် rapper တွေလာတာများတယ် vocal ပဲထပ်တာများတာပေါ့နော်အဲ့တော့အတန်ကြီးပဲတီးတန့်ဖန်းရတယ်လို့ဖြစ်တယ်ဆိုတော့အဲ့ဒါတောက်လျှောက်လုပ်ပြီးတော့ကျမဒီ2019လောက်မှာတော့ရုပ်ရှင်အတန်ပေါ့နော်ရုပ်ရှင်အတန်မှန်းကူးတယ်အဲသင်တန်းထပ်တတ်တယ်အဲ့မှာမှဘာကိုစိတ်ဝင်စားလဲဆိုတော့ဒီ sound design မှာမှโฟลีလုံးချင်တာပေါ့နော်โฟลีအတန်တို့တွေပြန်လောက်တာပေါ့ဥမာလမ်းလျှောက်တယ်ဆိုလမ်းတွေပြန်လျှောက်တာဖန်ခွက်ကိုကင်တာတောက်တာအင်ဂျီလူလှုပ်လိုက်တာနဲ့အင်ဂျီလေးလှုပ်သွားတဲ့အတန်အစားအဲ့โฟลีကိုပို့ပြီးတော့စိတ်ဝင်စားလာနောက်ပိုင်းတော့အဲ့ဒါကိုလုံးချစ်ခဲ့အဲ့မှာမှာအော်ဆော့ဆော့ပြောရရင်ကိုတွေးတို့ကအတန်လာသွင်းတယ်အဲ့မှာကိုတွေးကအတန်လာသွင်းနိုင်ခဲ့နင်းလက်မှာပေနေတယ်ပေနေတယ်ကြီးလိုက်ကျွန်မတက်တို့ကသူကပြောတာအဲ့မှာမှာကိုတွေးကိုကျွန်မပို့ပြီးတော့သတိထားမိပါဟုတ်ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ပါဟုတ်ကဲ့ပါအဲ့တော့နောက်တခါတဦးအနေနဲ့ကိုတွေ့ကိုမေးချင်တာပေါ့နော်ဆိုတော့ဟိုဟိုပေါ့ကိုတွေ့တို့ကကျွန်တော်ကျွန်တော်လည်းငယ်ချောင်းပြောရအောင်နော်ကျွန်တော်တို့6တန်းနှစ်ပေါ့နော်ကိုတွေ့တို့ asset အခွေထွက်တာပေါ့နော်ထွက်တဲ့ခါကျတော့ကျွန်တော်တို့ကြိုက်တယ်နားထောင်ကြတယ်လိုက်ဆိုကြတယ်ဒါပေမဲ့အင်းကလူတွေဆိုရင်နင်တို့ဟာဘာကြီးလဲပေါ့နော်အဲ့လိုမျိုးတွေဟိုပြောကြတယ်နော်ဆိုတော့ကိုတွေ့တို့ဆိုလည်းကိုတွေ့တခါ interview မှာဖြေပူတာတော့generation တွေကအဲ့လိုမခွဲကြဘူးဆိုပေမဲ့ကျွန်တော်မြန်မာပြည်မှာတော့ first generation second third အဲ့လိုတွေခွဲတော့ကိုတီတို့ first generation ပေါ့နော်ပြောရရင်မြန်မာပြည်မှာ hip hop ကိုစပြီးတော့ဟိုဖြစ်တည်စေခဲ့တာပေါ့နော်ဆိုတော့အဲ့တော့ကိုတီတို့တီလဲဂီတမှာဆိုရင်ပြောရမယ်ဆို revolution ဟိုတခုလိုဖြစ်တာပေါ့နော်အတိုက်ခိုက်ခံရတယ်အဲ့ဒီ sound တခုကိုယူလာတယ်နော်နောက်ပြီးတော့အင်ဂျီပေါ်ပေါ်နဲ့အာဟိုလူပြက်တရားအစလောင်ကြပြောင်ကြပေါ့နော်အဲ့လိုတွေအခြေအနေတွေကိုဖြတ်တန်းခဲ့တာပေါ့နော်နောက်ပြီးတော့ဟိုတချို့ဆိုလဲဟို hip hop ဆိုဂီတမဟုတ်ဘူးလို့မြင်ကြတာတွေလဲဟိုရှိကြတာဗောနော်အထင်သေးတယ်ဗောနော် DTY တွေနဲ့တီးရတာမဟုတ်ဘူးဗောအဲ့လိုမျိုးတွေလည်းရှိကြတော့အဲ့ကိုတီတို့ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေအခက်ခဲတွေအဲ့ဒါလေးတွေနည်းနည်းတော့ဒီ podcast မှာပြန်ပြီးတော့ပြောပြလို့ရမလားဗောနော်ကိုတီတို့အဲ့ဒါတွေကြာခဲ့ပြီဟိုအရင်တော့ပြောခဲ့မယ်ဗောနော်ဒါပေမဲ့တိုးတော့အခုဒီနှစ်ကာလတခုကြာသွားတဲ့အချိန်မှာဒီကိုတီပြန်ပြောတာလေးလည်းကျွန်တော်တို့နားထောင်ချင်လို့ဗောဘာလို့ဆိုတော့အဲဒါလေး revolution တခုလို့ကျွန်တော်စိတ်ထဲတော့ခံစားမိလို့လေဟုတ်ဟုတ်ကဲ့ပါခုနအမအရှိမပြောရတာတရင်ပြောရတာတွေကသူ့ရဲ့ပြောတဲ့ပုံလေးရပါတော့ကျွန်တော်တို့သူကြည်ခဲ့ရတယ်သူရိုးသားစွာပေါ့နော်သူဖြတ်တန်းနေတဲ့ဟာကိုသူပြောပြသွားတော့ဒါကျွန်တော်တို့နေနေဆိုလဲဒီလိုမျိုးကိုယ်အားပေးခဲ့တဲ့လူအခုဆိုရင်ကိုဖြိုးတီအားတို့ဆိုရင်လည်းဒီလိုမျိုးကိုယ်အားပေးတယ်ဆိုတဲ့ဟာကိုကျွန်တော်တို့သိရတာပေါ့နော်သိရဆိုကျွန်တော်တို့မှာတဒန်းနေကြလာတဲ့အမြပေါ့နော်ဒါမှအားပေးကြတယ်ကျွန်တော်ဘယ်နှစ်လောက်တည်းနားထောင်တာအခုဆိုရင်ဒီလိုမျိုးတချို့ဆိုကိုနဲ့ရွယ်တူတွေချို့ကိုတက်ငယ်တဲ့လူတွေချို့ဆိုကိုထက်လုံးဝဟိုတော်တော်ငယ်အခုဆိုရင်ကိုသားသမီးလောက်အရွယ်လောက်ရှိနေတဲ့လူတွေအစားအခုဒီကြိုက်နေတယ်ပြောကြတော့asset အဖွဲ့ကိုစားပေါ့နော် asset အဖွဲ့အနေနဲ့အားလုံးကျေးဇူးတင်တယ်ဆိုတော့ပထမဆုံးပြောချင်ပါတယ်တိုက်ခိုက်ခံရတဲ့ဟာကတော့ဟိုဒါကတော့ပြောမယ်ဆိုရင်တော့ကျွန်တော်တို့ကရေစုံကိုကျွန်တော်တို့ကတက်တာပါအဲကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ပေါ့နော်အဲမြို့ပညာမျိုးယူကကျွန်တော်ကအများကြီးကနေစဉ်သက်ခဲ့တာပေါ့နော်အဲပထမဆုံးပြောပြရမယ်ဆိုရင်ကျွန်တော်အဘိုးအနေနဲ့ဆိုရင်ဘလန်ဒါဦးအောင်မောင်ရဲ့ကျွန်တော်တို့က blood line စဖြစ်တယ်ပြီးွားရင်ကျွန်တော်အဖိုးဆိုရင်ဒီမော်ကွန်ရုပ်ရှင်မှာဗာပြောလူတိကြရတဲ့ဥက္ကမောင်လက်ဖြစ်တယ်ဥက္ကမောင်လက်ရဲ့ဒါက
မင်းမင်းလာဆိုပြီးတော့ဖြစ်တယ်။မင်းမင်းလာရဲ့တာကကျွန်တော်ဆိုပြီးတော့ဖြစ်တယ်ပေါ့နော်။အဲ့တော့နုပညာအရာဟိုမြန်မာရုပ်ရှင်ကိုစခဲ့တဲ့အဲ bloodline တစ်ခုထဲမှာလည်းကျွန်တော်ပါနေသလိုအဲမြန်မာနိုင်ငံရဲ့ဟိုပါပေါ့နော် stereo အခေါ်ပေါ့နော်။အဲအဲ့ဂီတာ rock ဂီတာအဲ့ဒါတွေကိုစခဲ့တဲ့လူတွေပါနေတော့မမကျွန်တော်စလုပ်တဲ့အချိန်ဆိုကျွန်တော်ကျွန်တော်တယောက်တည်းပေါ့နော်ဒါ asset နဲ့မဆိုင်ဘဲနဲ့ကျွန်တော်ကျွန်တော်ပြောပြရမှာဆိုကျွန်တော်ကအဖေတချင်းဆိုလိုက်တာနဲ့ကျွန်တော်အိုက်ခင်မှာပေါက်ပြီဗျကျွန်တော်ပေါက်ပြီကျွန်တော်ဘာလုပ်ရမလို့ကျွန်တော် easy ပဲကျွန်တော်ပတ်စံတဲ့ပြီးတော့ယူနေအောင်မယ်ကျွန်တော် easy ပြန်ဒါပေမဲ့ကျွန်တော်လည်းအဲ့လိုမျိုးပေါ့နော်အခုတစဉ်တို့ကျွန်တော်တို့ဟိုဒီ rap တစ်ခုကိုကျွန်တော်ယူကြတယ်ပုံစံပေါ့နော်ကျွန်တော်တို့ဒီဟာကိုဆိုလိုက်ရမှာဒါလေးကိုလှုပ်လိုက်ရမှာအဲ့လိုမျိုးဟိုအာသာပြေတယ်ဟိုစိတ်ကျေနပ်တယ်ကိုကဒါကြီးကိုလှုပ်နိုင်ချောင်းကိုပြကျင်တယ်အဲပြီးတော့ကိုဒါကိုကြိုက်ချောင်းဆိုတဲ့ဟာကိုလည်းသူများကိုပြကျင်တယ်အဲ့ဒါမျိုးနဲ့ကိုလှုပ်တဲ့အချိန်မှာတိုက်ခိုက်တဲ့ဟာစာပေအရာတိုက်ခိုက်တယ်အဲဒီ illusionary တချို့ပေါ့နော်လူတိုင်းတော့ကျွန်တော်မဆိုလို့ချင်းအဲတချို့တိုက်ခိုက်တယ်အဲတချို့တွေဆိုရင်ကတ်တွန်းနဲ့တိုက်ခိုက်တယ်အဲတချို့ဒီအနုပညာရှင်တွေဆိုရင်အဲrock ဆိုရဲပေါ့နော် slow rock တွေဆိုရဲနုပညာရှင်တွေဆိုလဲအဲ့လိုတိုက်ခိုက်တယ်တိုက်ခိုက်တော့အဲဟွာပေါ့နော်ကျွန်တော်တိုက်ခိုက်တဲ့ဟာတွေကကျွန်တော်တို့ကတယောက်နဲ့တယောက်ဟိုစကားတွေစစ်ကြတာပေါ့ကွာမင်းမစစ်ဘူးငါစစ်တယ်မင်းမှားနေတယ်ငါမှန်နေပေါ့နော်အဲ့လိုမျိုးအချိန်နေနဲ့ကျွန်တော်တို့အခုအချိန်ထိပေါ့နော်ကျွန်တော်တို့ဒီတိုက်ခိုက်လဲဟာတွေကကျွန်တော်တို့ကတမိုင်းချောင်းနေနဲ့ကျွန်တော်တို့ကအကုန်လုံးဖြတ်တန်းကြတယ်အဲတမိုင်းကြောင်းတွေကိုကျွန်တော်တို့ခြိတက်ကြတယ်ကျွန်တော်တို့လှုပ်တာတဲ့ဟာကျွန်တော်တို့စပြီးတော့လမ်းဖောက်တဲ့အချိန်ကျွန်တော်တို့ခလဲမှာရက်တဲ့အချိန်ကျွန်တော်တို့ရှေ့ကိုဆက်တဲ့အချိန်ကျွန်တော်တို့ဘာဆက်လုပ်လဲဆိုတဲ့အချိန်မှာတော့ asset အဖွဲ့အနေနဲ့ဆိုရင်တော့အားလုံးထဲမှာကျွန်တော်တို့ asset အဖွဲ့ကိုအတိဆုံးကတော့အဲဒီဒေါ်လာရင်းမှာတော့ဇီယာတော်အတိဆုံးပါပဲသူပြင်းနိုင်ငံရေးနဲ့ပတ်သက်ရင်တော့ဇီယာတော်အားလုံးသတိထားမိမယ်ဆိုတာလည်းဒါကျွန်တော်တို့ယုံကြည်ထားပြီးသားပါအဲ့တော့ဇီယာတော်အပြင်ကျွန်တော်တို့ဒီဟွာပေါ့နော်ကျွန်တော်ကောင်းကောင်းမှတ်မိသေးတယ်2010ကျွန်တော်မွေးနေ့အစာကိရီမှာလှုပ်တော့ကျွန်တော်ရန်ချမ်းနဲ့ဇီယာတော်နဲ့ကျွန်တော်အဲ့ညမှာပြောတယ်ငါတို့တချင်းပုံစံပြောင်းမယ်ငါတို့ဟွာလှုပ်မယ်နော်ဘယ်လိုဒီနိုင်ငံရေးနဲ့သက်ဆိုင်တဲ့ဟာကိုလှုပ်တော့မယ်ဆိုတော့အဲ့တော့2010မှာကျွန်တော်တို့စပြီးတော့ကျွန်တော်တို့စပြောနေပေါ့နော်အဲအဲ့ဒီကနေကျွန်တော်တို့ပြောင်းကြတဲ့ဟာပေါ့နော်ကျွန်တော်ရက်တီတော့မယ်ကျွန်တော်ပုံစံတစ်မျိုးကိုအတက်သွားတော့မယ်ဆိုပြီးရက်တီတဲ့အချိန်မှာကျွန်တော်ဒီနေ့ဒီချိန်ထိရန်ချမ်းအနောက်ကဘာကိုရောက်သွားလဲသူ့ရည်တည်မှုကလည်းဒီတိုင်းပဲဇီယာတော်ကျွန်တော်တို့နဲ့အတူတူမရှိနေပေမဲ့လည်းသူ့ရည်တည်မှုကလည်းဒီတိုင်းပဲကျွန်တော်ရည်တည်မှုကလည်းဒီတိုင်းပဲပေါ့နော်ဒါကျွန်တော်တို့တော့ရောက်တိုင်ပင်နာခဲ့တဲ့အဟာရဲ့ကျွန်တော်တို့ဆက်လျှောက်ကြတယ်ကျွန်တော်တို့လမ်းနေပေါ့နော်အဲ့တော့ဘလောက်ပဲတိုက်ခိုက်ပါစေဘလောက်ပဲလှုပ်ကြပါစေလူဆိုတာတယောက်နဲ့တယောက်ရှင်ကြရတယ်ပြောရမယ်ဆိုတော့တိတ်ခါတွေရှင်ကြရတယ်နာမည်ရှင်ကြရတယ်အောင်မြင်မှုတွေရှင်ကြရတယ်ပိုင်ဆိုင်မှုတွေရှင်ကြရတယ်နာမည်ကြီးမှုတွေရှင်ကြရတယ်အဲ့ဒါတွေရှင်ကြရတဲ့အချိန်မှာကျွန်တော်တို့ဒီ asset အဖွဲ့အနေနဲ့ကျွန်တော်အခုလည်းဆက်လုပ်အောင်မှာနောက်လည်းဆက်လုပ်အောင်မှာပဲအဲ့ဒါလေးကတော့ကျွန်တော်နိုင်ငံရေးနဲ့ပတ်သက်တဲ့ဒီအားလုံးနဲ့ဆိုင်တဲ့ဟာပေါ့နော်ကိုလည်းတောင်းတနေရနေဝိုင်းလုတ်ပြီးတော့ဒါကိုကျွန်တော်တို့ဆက်ပြီးတော့ခြိတက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တိုက်ခိုက်တဲ့ဟာလေးကဒီနိုင်ငံကြီးကဏ္ဍလည်းကြောက်လည်းကြောက်အားလုံးပါစပ်ပိတ်သွားကြအောင်ဘယ်သူမှရှင်းမပြောရဲတော့ဘယ်သူမှလည်းဟိုခြေရလည်းမတိုင်းရဲတော့မသိကြအောင်ဆောင်နေလိုက်ကြတော့ဟိုဘာကြောင့်ညာကြောင့်ဘာမှမပြောရဲတော့အဲ့တော့ကျွန်တော်တို့ကဟိုကိုယ်ရဖြူကကျွန်တော်တို့အရင်နဲ့ပြောရဲ asset ရဲ့ဟိုအမြင်တမ်းပေါ့နော်သူပြောရဲအောင်မြင်မှုသူအရဆုံးသူအလင်္ကာထဲမှာသူဂျာနယ်မဂ္ဂဇင်းထဲမှာပြော asset မှာသူဟိုသူဆိုလိုတဲ့ဟာဒီကျွန်တော်တို့တစ်ချက်မောက်ကစားပွဲဆိုရင်အောက်ကတစ်ချက်မောက်တဲ့ဟာဘာလဲဆိုတော့သူသိကျင်တယ်ပေါ့နော်ကျွန်တော်တစ်ချက်မောက်ဆိုတဲ့ဟာကိုသူပြောတဲ့ဟာကိုလည်းကျွန်တော်တို့ကိုကျွန်တော်တို့လည်းအမြင်စဉ်းစားတယ်ပေါ့နော်ရန်ချမ်းလည်းသူတစ်ချင်းထဲမှာကွယ်ပြူဟိုပြောတဲ့ဟာလေးကိုအမြင်ဟိုဒီသူထည့်ရေးပေါ့ delay တစားနဲ့ထည့်ရေးဆိုတော့ကျွန်တော်တို့မှာတစ်ချက်မောက်ထားတဲ့ဟာယူသားမှုပဲရှိတယ်။အဲယူသားမှုကလည်းကျွန်တော်တို့ယူသားမှုဖြစ်မဖြစ်ကိုလည်းကိုယ့်ကိုအမြင်ပြန်ဆန်းစစ်တယ်။ပြန်ဆန်းစစ်ပြီးတော့ကျွန်တော်တို့ဒီယူသားမှုနေပဲကျွန်တော်တို့လူတွေရှိကိုကျွန်တော်တို့ရောက်လာခဲ့တဲ့ကြောင့်မလို့အခုဒီမှာဒဇင်ရဲ့အားပေးတာပဲဖြစ်စေဖြူတီရရဲ့အားပေးတာပဲဖြစ်စေတခြားဒီမှာရှိနေကြတဲ့ကျွန်တော်ညီကိုမောင်နှမတွေအကုန်လုံးအားပေးတာပဲဖြစ်စေကျွန်တော်ယူသားမှုကြောင့်ကျွန်တော်တို့ဒီသချင်းလေးတွေကျွန်တော်တို့နာမည်ရတဲ့ဟာတွေကျွန်တော်တို့နာမည်နဲ့နေရာပြန်ပြီးတဲ့ဟာလေးတွေကျွန်တော်ရရဆိုတော့ဟိုတိုက်ခိုက်လာခဲ့တဲ့ဟာလေးတွေကတော့ဘလို့ပဲဖြစ်ဖြစ်ပါဟိုတိုက်ခိုက်ခံပြီးတော့ကျွန်တော်တို့ရအောင်ကြီးတက်လာခဲ့ပါတယ်ဟိုတိုက်ခိုက်တဲ့လူတွေအကုန်လုံးကိုလည်းယူတနံလည်းပြန်ပြီးတော့ကျွန်တော်တို့ကခေါင်းငုံပြီးတက်ခံတာမဟုတ်ပါဘူးကျွန်တော်စင်မောနေတဲ့ကျွန်တော်မိုက်ခရိုဖုန်းနဲ့ပြန်ပြောတယ်တဲ့ပဲပြန်ပြောတာ
အောက်မှာကျွန်တော်တို့စသချင်းစုတဲ့ပွဲမှာအောက်ကနေဆင်းရတော့အပေါ်ကနေဆင်းမောနေတဲ့ပဲပြန်ပြောတာ။ဘာကြောင့်လဲဆိုတော့ဟိုဓာရီကဟိုရှင်းထက်လိုက်မှပြီးမဲ့ဇလန်းနေနောက်တစ်ခုကအင်းအားနဲ့ပဲဖြစ်စေဟိုလူအုပ်နဲ့ပဲဖြစ်စေပြီးတော့ဝါရတပါရအသက်အရာပဲဖြစ်စေကို့ကိုလာပြီးတော့မဟုတ်တဲ့ဟာကိုနိုင်ကျင်ပြီးပြောမယ်ဆိုရင်ကိုယ်ထန်လိုက်ပြီဆိုတော့ ਨੇ ကျွန်တော်တို့ကရှုံးမယ်ဆိုတော့ကျွန်တော်တို့အဲ့ညာနဲ့ပဲကျွန်တော်တို့หนีခဲ့တဲ့ဟာဒါကျွန်တော်တို့ရဲ့အချိုးမကျဆုံးကျွန်တော်တို့ရဲ့အကျင့်နဲ့တခုအဲ့အချိုးမကျဆုံးဟာ ਨੇ ပါတယ်ဆိုတော့ကို့အမှန်တရားကိုကိုရအောင်ယူမယ်ဆိုပြီးတော့အဲ့အချိုးမကျသောဟာကိုကျွန်တော်တို့ရအောင်ဖော်ထုတ်တယ်ဖော်ထုတ်ပြီးတော့အဲ့ဒါ ਨੇ หนีတယ်ဗောနော်ဟိုရအောင် ਨੇ အဖြေရှာတယ်ဗောနော်ကျွန်တော်တို့ဘယ်သူပဲတိုက်ခိုက်တိုက်ခိုက်ကျွန်တော်တို့လည်းresponse ကပြန်ပြီးအောင်လှုပ်ထားပြီးသားပဲအဲ့တော့ဒီလိုမျိုးပုံစံမျိုးอ่ะဒါ asset ရဲ့ဒီပါနေတဲ့လူတွေရဲ့ဒီအနုပညာအရာဒီတက်တန်းအရာဟိုဖြတ်တန်းနဲ့ဟွာလေးတွေပါအဲ့တော့အဲ့ဖြတ်တန်းနဲ့ဟာလေးတွေကိုဒါကျွန်တော်ဖြည့်လိုက်တဲ့ဟာဖြူတိရမီးတဲ့မီးခွန်းနဲ့ကိုက်မယ်တော့ထင်ပါတယ်ကျွန်တော်တို့တွေဆက်လက်ပြီးတော့ဒီလိုမျိုးပေါ့เนาะအခုဆိုရင်ကျွန်တော်တို့ပြည်သူနဲ့အတူတူပေါ့နော်ကျွန်တော်တို့အခုနေနေကြတယ်ပြည်သူဘက်ကလည်းဟိုပါနော်ရက်နေကြတယ်ခုနသစဉ်ပြောရတဲ့တဲမှာဆိုတည့်ရက်မှမနာခဲ့ဘူးဒီဟာတွေအကုန်လုံနေရပဲဆိုဒီတဲမှာအခုပါနေတဲ့လူတွေနဲ့ကျွန်တော်မြင်တာပေါ့ဒီလူတွေအကုန်လုံးဒီနိုင်ငံကြီးနဲ့ပတ်သက်တဲ့နိုင်ငံကြီး slogan စီနိုင်ငံကြီးရဲ့အားပေးတဲ့ဒီဟို campaign စီတိုင်းအကုန်လုံးဒီတဲလူတွေအကုန်လုံးဝိုင်းလုံနေကြတော့ဒါကျွန်တော်တို့ဒီလိုမျိုးလူတွေတည်းကကျွန်တော်တို့လည်း one of the တယောက်ပဲပေါ့နော်အဲအဲ့တယောက်ဖြစ်တဲ့အတွက်ကျွန်တော်တို့အဲ့တယောက်တွေတော်တော်များများရောကြည်လိုက်တဲ့အချိန်ရောတော့ကျွန်တော်တို့လည်းအဲ့လိုမဟုတ်မခံပေါ့နော်မဟုတ်မခံနဲ့ကျွန်တော်တို့ဖြတ်တန်းလာတယ်ကျွန်တော်တို့ရဲ့ဟိုပါပေါ့နော် asset ဆိုလည်းမဟုတ်မခံနဲ့ပဲကျွန်တော်ဖြတ်တန်းလာတော့အဲအဲ့လိုလေးကျွန်တော်တို့ဖြတ်တန်းခဲ့ပါတယ်အဲမိတ်ဆွေလည်းတစ်ခါခါကြရင်နည်းပါတယ်ကျန်သူလည်းတစ်ခါကြရင်များပါတယ်ဒါပေမဲ့ကိုကမှန်မှန်ကန်ကန်အမှန်တရားအတိုင်းပဲကိုမှန်တဲ့အတိုင်းပဲကိုရဲ့ရိုးသားမှုအတိုင်းပဲဖြတ်တဲ့အချိန်မှာကြာလာတော့ကိုရဲ့အာကိုပရိသတ်အခေါ်ပဲပရိသတ်လိုပဲခေါ်ခေါ်ပြည်သူလူထုလိုပဲခေါ်ခေါ်ကိုအားပေးတဲ့လူကတော့ကြာရင်လက်ခုပ်တီးပေးတာတော့ကျွန်တော်တို့အခုချိန်ထိကြားနေရပဲเสียဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဲ့လိုမျိုးနဲ့ကျွန်တော်တို့အခုရက်တီလာခဲ့တာအခုဆိုရင်ဒီနှစ် July ဆိုရင် asset အခွေထွက်တဲ့ဟာ24နှစ်ပြည်ပြီပေါ့နော်အဲ့အဲ့လိုမျိုးနဲ့ပဲကျွန်တော်တို့ကြံ့ကြံ့ခံလာခဲ့တဲ့ဟာပါအဲ့လောက်ပါပဲခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုတွေ့ခင်ဗျဟိုကျွန်တော်ကတော့ခုနလိုဂီတတွေထဲမှာဆက်ရှာပါပါအဲ့ဒီ hip hop ကိုသဘောကျတာပေါ့နော်သဘောကျတော့အခုကိုတီရော first generation ဆိုပြီးတော့ဖြစ်တယ်ဖြစ်တဲ့အချိန်မှာအမ်ကိုတီရောတခွေအခွေကတော့တခွေပဲပေါ့နော်ပြီးတော့နောက်ဘွားဘွားတချင်းဆိုလဲကျွန်တော်တို့တော်တော်သဘောကျတာတော့ပေါ့နော်ဆိုတော့ဟိုရေအတွက်အားဖြင့်ဆိုရင်တော့ကျွန်တော်တို့ပြောရင်ဟိုနေတာပေါ့နော်ကျွန်တော်တို့မျှော်မှန်းခဲ့တဲ့လောက်ထက်ပေါ့နော်ဒါပေမဲ့ impact ကကျတော့အရန်ကမှကြည့်တာပေါ့နော်ကြည့်ပြီးတော့နောက်က generation တွေအတွက်အကုန်လုံးလမ်းပွင့်သွားစေတယ်ပေါ့နော်ဒီနေ့ဒီချိန်မှာဟို rapper တယောက်ဖြစ်ပေါ် hip hop music ကိုဖန်တီးဖို့ဆိုရင်ကိုတွေးတို့လောက်ဘာမှကိုတွေးတို့တော့အထက်အရန်ကမှလွယ်ကူသွားပြီဆိုတဲ့အခြေအနေတရက်ပေါ့နော်ဒါတွေကလည်းကျွန်တော်ချိတ်ဆက်ပြီးတော့မရပြောမယ်ဆိုရင်ဟိုတော်လည်းရေးသဘောသဘာဝတွေနဲ့လည်းအများကြီးဟိုပတ်သက်ဆက်ဆက်တာပေါ့နော်ရှေ့ကလူတွေကအတွန်းတိုက်ခံပြီးလှုပ်ခဲ့တဲ့အတွက်နောက်ကလူတွေအတွက်ကိုပို့ပြီးတော့မှလွယ်ကူတဲ့အခြေအနေတရက်ကိုရသွားစေခဲ့တာပေါ့နော်အဲ့တော့အတားလေးဆက်ဆက်ပြီးတော့မှ comment လို့ကိုမေးချင်တာပေါ့နော် comment တော့ကြတော့ခုနလို professionalအော်ဂီတာသမားတော့မဟုတ်ဘူးပေါ့နော်တော်တော်ကတော့ generation နေနဲ့လုံးမယ်ဆိုရင်လည်း comment လုံးတော့ဆိုရင်ဘယ်လောက်တွေဖြစ်ကုန်ပြီလဲမသိဘူးနော် photo fit တော့လည်းဖြစ်ကုန်ပြီလားတော့ပြောတယ်ဆိုတော့အဲ့တော့ comment လုံးရောဒီအဲ hip hop music နဲ့ပတ်သက်ပြီးတော့အဲ comment လုံးဘလို့ပေါ်ကြလာတော့ပြီးတော့ဘလို့ခံယူချက်ရှိလဲဒီ music နဲ့ပတ်သက်ပြီးတော့ပေါ့နော်နောက်ပြီးတော့ဒီ dollar အိမ်မှာအကူနာပြောတဲ့ Jan နော် Jan L ပေါ့နော်အဲ့ဒီချင်းကိုဘလို့ band ပြစ်သွားတာလဲအဲ့ဒါလေးပြပြပေးပါလားဟုတ်ကဲ့ကျွန်တော်ရဲ့ဒီ hip hop ဂီတာဖြတ်တန်းမှုအဲစကလုံးကြီးကြီးပြောရင်တော့ဂီတာဖြတ်တန်းမှုပေါ့နော်အဲအဲ့ဒါကိုပြောရရင်တော့ကျွန်တော်တခြားလူတွေနဲ့ရှင်ရင်ကျွန်တော်တော်တော်မျက်နှာရဲရတယ်ဗျာသိလားဘာလို့လဲဆိုတော့ကျွန်တော်စိုက်စိုက်ကန်းလိုက်နေချီးပြင်းတာကျွန်တော်ပေါ့ဝေးခြင်းမှာအဲ့သွားမှုမရှက်ပါနဲ့ကျွန်တော်လည်းလို့ကျွန်တော်ဘယ်လိုပြောမလဲကျွန်တော်ပေါ့ဝေးခြင်းမှာပြော pop rap တွေပဲစအားသွားမှုတော့ကိုသိရမှာ
ဟိုအဲ့တော့ကျွန်တော်တို့လူမန်သိတဲ့ခါစားပြီးတချင်းနေစားပြီးတော့ကိုမင်းလုံးကဖြတ်ပေးလိုက်ဦးမယ်ဟို asset ကိုမပြီးဘူးမမီဘူးလားဆိုတာငယ်မှာပေါ့တော်တော်လေးလားအာ asset ခုနကကိုတိပြောမှကျွန်တော်တတိထားမိတယ် asset အခွေဖတ်တဲ့အချိန်ကကျွန်တော်မမွေးသေးဘူးဆရာအော်အဲ့လောက်တော့ငယ်တာဟာအော်အေးဘာလဲဆိုရင်တော့ခွင့်လွှတ်လိုက်ပါတယ်ကျွန်တော်တို့ကျတော့ကိုတိကိုလည်းမီးရမီးရကြီးနဲ့ကိုဘယ်လိုဖြစ်ပြီးအဲ့ဘက်ရောက်သွားတာလဲတော့မပြောတတ်ဘူးအော်ဆက်ပြောကြပါဦးဟုတ်ကိုဆိုတာကတော့ကျွန်တော်တို့ကဒီနေမျိုးကဒီချင်းတိုင်းသားတယောက်လည်းဖြစ်တယ်ပေါ့နော်အဲဆိုတော့ကျွန်တော်ပတ်ဝန်းကျင်မှာကဘယ်လိုပြောမလဲ hip hop နဲ့ပတ်သက်ပြီးတော့ဘာဆုံးဘာမှမရှိတာဘာအမှန်မှမရှိတာ hip hop နဲ့ပတ်သက်အဲဒါမှတဖြည်းဖြည်းနဲ့ကျွန်တော်တို့အရွယ်တစ်ခုရောက်လာတယ်ကျွန်တော်6တန်း9တန်းမှာစပြီးတော့ခုနပြောတယ်ပေါ့နော်ဒီဘာ sign လို့ဘာလဲကျွန်တော် example လို့ပေါက်ကြရတယ်ပေါ့အဲ့ဒါတွေနဲ့ကျွန်တော်စပြီးတော့ချီးတွေ့နေရဲ့အဲ့ဒါတွေနဲ့အတူကျွန်တော်တို့ဒီ international ကဟိုဟာပေါ့ဟို Eminem တို့စာတင်ပါတော့ဒီ international rapper တွေနဲ့စာပြီးတော့ချီးတွေ့မိလာတယ်အဲ့ဒီဟာတွေနဲ့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့အလို hip hop ဆိုရယ်အဲ့ဒီချီကကိုကိုကို hip hop ဆိုတာလည်းမသိသေးဘူးဘာဟို rap ရေးတယ်ဆိုတာဘာလဲ rap ဆိုတယ်ဆိုတာဘာလဲကာယံဆိုတာဘာလဲဆိုတာမသိဘူးပို့ဆိုတာကျွန်တော်တို့ချင်းအခေါ်ပေါ်မှာကာယံဆိုတဲ့စကားလုံးဝေါ်ဟာတာမရှိဘူးပေါ့နော်ကျွန်တော်တို့ကအလင်္ကာတွေပဲရှိတာဆိုတော့ကျွန်တော်ကကြတော့ဒီချင်းတိုင်ဝမ်ထဲမှာကြီးပြင်းခဲ့ရတဲ့ခါကျတော့ဒီ literature တကယ်အားနည်းတဲ့လူမျိုးစုပေါ့နော်ဟိုဒီစာပေအရင်အားနည်းတဲ့hip hop ဆိုတာလည်းကျွန်တော်ယုံကြည်တာစာပေကနေပဲဆင်းသက်လာတာပဲပေါ့နော်အဲဒီ rap အခြေသားတွေစုပုံစုပေါက်တွေဒါတွေကလည်းစာပေနဲ့ပဲဆက်နွယ်တဲ့ဟာတွေဒါနဲ့ကျွန်တော်တို့ဒီကျွန်တော်ကြီးပြင်းလာခဲ့ကျွန်တော်ဖြတ်တန်းလာခဲ့တဲ့ပတ်ဝန်းကျင်မှာစာပေကအရင်ကိုအားနည်းတဲ့လူမျိုးစုတွေကြားထဲမှာကျွန်တော်နေခဲ့ရတဲ့ခါကျတော့ကာယံဆိုတာကိုကျွန်တော်တို့လုံးဝမသိခဲ့အောင်ဒီအမှန်တိုင်းပြောတာပေါ့နော်ဒီကျောင်းတွေတက်အဲကျောင်းမှာကျောင်းမှာတင်တဲ့ဒီကဗျာတွေကနေမှာတစင်ကာယံဆိုတာဒါပါလားဆိုတာဟာအဲ့ဒါမျိုးတွေနဲ့တစ်ဖြည်းဖြည်းအဲ့လိုတိလာတဲ့အပေါ်မှာကိုကလည်းဒီအခန်းရှိတာပေါ့နော်အခန်းရှိတယ်ဆိုတော့ကျွန်တော်အဖေကလည်းဒီကျွန်တော်ချင်းတေးစရာတယောက်ပေါ့နော်မပေါ့မလို့တော့တေးစရာလေးတယောက်ပေါ့အဲသူရဲ့တွန်းမုံမှုတွေလည်းကျွန်တော်ပုံမှာတိုင်းတာတစ်ခုရှိရှိတယ်ပေါ့နော်ရှိတော့ကျွန်တော်ကအဲ့ဒါတွေနဲ့ဟိုလက်ပေါ်နေပြီးနေခဲ့ရတယ်အဲ့ဒါတွေနားထောင်ခဲ့ရတယ်ပြီးတော့အဖေတို့ဆိုရင်ဒါစိုင်းဖီးဆိုင်လို့အစွန်ရှဲဟိုတို့အဲ့ဒါမျိုးတွေနဲ့ပေါ့နော်အဲ့ဒါတွေကျွန်တော်အလေးကနားထောင်ခဲ့ရတယ်ဆိုတော့အဲ့ဒီကနေမှတစ်ဆင့်တကယ်တမ်းကျွန်တော် music ကိုစပြီးတော့လုံးတော့မယ်ဟိုကလုံးတော့မယ်ဆိုတော့ကိုယ့်ရဲ့အားတာမှုကိုကျွန်တော်ရှာတယ်ပေါ့နော်ကျွန်တော်ကဘယ်ဟာကိုပို့ပြီးတော့အားတန်တယ်လဲဘယ်ဟာကိုပို့ပြီးတော့အရသာတွေ့တယ်ပေါ့နော်ကျွန်တော်ကိုကျွန်တော်ပြန်ရှာလိုက်တဲ့အခါမှာဒီ hip hop ပေါ့နော်ကျွန်တော်ပထမဆုံးကျွန်တော်ကိုအရင်ဟို impact အရင်ဖြစ်စေတာတော့Eminem လို့ပဲပြောမှာပေါ့နော် Eminem ရဲ့ဒီ Recovery album ကကျွန်တော်ပေါ့မှာ impact ကြီးလာတယ်ဒီကျွန်တော်ဟို rap star ဆိုဖြစ်စေခဲ့တဲ့ album လို့လည်းပြောလို့ရတယ်ပေါ့ဆိုတော့အဲ့ဒီဟာနဲ့အဲ့ကနေတစ်ဆင့်မှာကျွန်တော်ဒီကျွန်တော်တို့မြို့မှာဒီ studio လေးတွေပေါ့နော်အဲ့ဒီ studio လေးတွေတော့ပြီးတော့ဒီ studio ပိုင်းရှင်လေးကိုဖားပေါ့ဖားရဖားလို့ပြီးရင်အဲ့လိုအတန်လေးတွင်းပတ်စံရှိလို့မဲ့ဆိုတဲ့အိမ်ကအမေစီကပတ်စံခိုးပတ်စံလေးခိုးပြီးတော့ studio မှာလေးရှင်းနေတော့တွင်းပေါ့အဲ့တော့ကတော့တည်ရတိုင်းပဲကြာကျွန်တော်စာသားလေးတွေကအမှန်တိုင်းပြောရင်တော့တိလာအဲ့တော့ကရေးတဲ့စာသားတွေကဘာဆိုင်ဆက်တော့ကောင်းတယ်ကိုကူတာဘာမှဟုတ်ဘူးပြောမယ်ကိုကူတာဟိုဟိုအခုပြန်စဉ်းစားကြည့်ရင်တော့ကျွန်တော်တချင်းဟောင်းတွေကိုတယောက်ယောက်ကိုပြမယ်ဆိုကျွန်တော်တော့မပြရဘူးတားချက်လို့ကိုကူတော့ပြန်နာမတော့ဒါပေမဲ့စာသားတွေကိုကူတချင်းပြန်ကြည့်ရင်ငါဘာဆိုင်ဆက်တော့တားခဲ့တာအဲ့လိုကြီးတွေးမိတယ်ဒါကအဲ့ဘာဆိုင်ရကျတော့ဘာအလောက်ပေါက်နေပြီဘာလို့ကျွန်တော်ကျတော့မပေါက်ရတာလဲ။ပေါက်ရတယ်ရှောက်တွေးရတာ။ဒါနဲ့တကယ်တမ်းဒီဟေးဘောကိုကျွန်တော်စားလို့လာတယ်ဒီ2000ကျွန်တော်တေးတေးချာချာတချင်းစားလို့ဖြစ်တာတော့2019ပေါ့နော်ကျွန်တော်အသက်19နှစ်လေးပဲပေါ့။အဲ19နှစ်အရွယ်မှာတချင်းစားလို့ဖြစ်တယ်။အဲ့ရနေမှာတစ်ဆင့်ကျွန်တော်ဘယ်ဟာတွေနားထောင်လာလဲဆိုတော့ local မှာဆိုရင်ကျွန်တော်တို့ဒီ second generation ဖြစ်နေပေါ့နော်ကျွန်တော်တို့နေတော့ second generation ဖြစ်နေအဲ့ဒီဟာတွေနားထောင်ဖြစ်လာတယ်ပြီးတော့ကျွန်တော်တို့အတိုင်းဝိုင်းမှာဆိုချင်း rapper တွေပေါ့နော်ကျွန်တော်တို့ရှေ့ကအစီအရာချင်း rapper တွေရဲ့အချင်းလေးနဲ့ကျွန်တော်တို့အဲပြန်လေ့လာရတယ်ပေါ့နော်ပြီးတော့အဲ့ဒါမဲ့ကျွန်တော်ကတော့ကန်ဆိုးတာကကျွန်တော်ချင်းကလူမျိုးစုအများကြီးရှိတယ်လीနော်စကားမဆက်လူမျိုးစုအများကြီးရှိတော့ကျွန်တော်တို့က53မျိုးလောက်ရှိတဲ့ဘာသာစကားကိုကျွန်တော်အကုန်လုံးမသိနိုင်ကျွန်တော်သိတာ3မျိုး4မျိုးလောက်ပဲရှိတော့ဒါမဲ့ကျွန်တော်ဘယ်ဟာအောင်မှကျွန်တော်အဲ့လိုဟိုโอ้จั่นจั่นจริงๆมาပြောတတ်ဘူးเนาะဆိုတော့ကျွန်တော်ဟိုပြောတတ်တယ်ကျွန်တော်ရေးတတ်ဆိုတတ်တယ်ဆိုတော့ဆိုလို့ဒီမြန်မာစကားပဲရှိတယ်ဆိုတော့ကျွန်တော်မြန်မာလိုပဲကျွန်တော်ဆိုမယ်ဆိုတော့မြန်မာလိုစဆိုဖြစ်တာအဲအဲ့ရနေမှာတစ်ဆင့်တစ်ဖြည်းဖြည်းနဲ့အဲတစ်ဆင့်နေလို့တင်2018 19 20ပေါ့เนาะဟ
ဟိုတချင်းနေစလုပ်တယ်ဆိုတော့လည်းဟိုလိုကြီးကြီးကျယ်ကျယ်လည်းမဟုတ်ဘူးပေါ့နော်ကိုယ့်ဟာနဲ့ကိုယ်လေးကိုလုံနိုင်တဲ့လောက်လေးအာတနေ့နေမှာတပုတ်တောင်မှာ traction မှာထွက်တာနော်အဲ့လိုရေးတာတွေကတော့အများကြီးပေါ့ဒါပေမဲ့ track ဖို့ကကျတော့ခုနပြောတဲ့ဒီ grey ရေးတွေပါလာတယ်ပတ်ဝန်းကျင်ရဲ့ဟိုမိဘတွေရဲ့ဟိုဘယ်လိုပြောမလဲအဲဟိုခွင့်မပြုတာတွေကစပါပေါ့နော်အများကြီးပါလာတယ်ဆိုတော့ဒါတွေကိုကျွန်တော်တို့ပြီးတော့ပို့ဆိုးတာကျွန်တော်တို့ပတ်ဝန်းကျင်မှာကျတော့တိရအတိုင်းပဲတိအာချင်းအတိုင်းဝိုင်းများတယ်ပြောခရစ်ယာန်တွေပေါ့နော်ဘာသာရေးအတိုင်းဝိုင်းများတော့ဟိုကျွန်တော်တို့စာသားတွေကကျတော့တိရအတိုင်းပဲဗျာနည်းနည်းလေးဟိုဘာသာရေးအရာဟိုဘယ်လိုပြောမလဲကျွန်တော်တို့ကဘာသာရေးကိုတော်လှန်ပုံပြမယ်ဆိုတော့ကောင်မြင်ပြီးဖြစ်နေသွားကျတော့လက်ခံပုံခတ်တယ်ပေါ့နော်ဆိုတော့ဟိုစင်ပေါ်တက်လိုင်းကိုကျွန်တော်တို့ကြည့်တယ်ဖခင်เจ้าကစင်ပုံပြောတာပါပြာကြောင်ကဒီပြာကြောင်ကလို့စင်ပေါ်ကတချင်းစုံမယ်ဆိုရင်ကျွန်တော်တို့ကြည့်တဲ့မျက်လုံးတွေကကြောက်စရာအဲ့လိုမျိုးကိုအကျုံကြီးရတော့အဲမဲ့အဲ့ရဒါပေမဲ့ဟိုကိုယ့်ရဲ့အာဘိဒလို့ပြောမလားစိတ်အခက်တန်မှုပါပဲကျွန်တော်ဒီဒါတွေဒီအခက်ခဲတွေပေါ့နော်ဒီအနောက်ရှက်တွေကြော်ဖြတ်နိုင်ခဲ့တယ်လို့ပြောရမှာပေါ့အဲကိုဒီ hip hop fan မှာရှာတွေ့သွားတယ်အဒါငါလုတ်ကိုလုတ်အောင်လဲရမယ်ငါဒီဟာအတွက်မွေးလာတာပဲချစ်ရမယ်ဆိုပြီးတော့လုံးဝဆုံးဖြတ်ချက်တစ်ခုခိုင်ခိုင်မာမာရှာပြီးတော့အဲကျွန်တော်ဇောက်ချ rap တွေပဲစတာလုပ်ဖြစ်တယ်ပေါ့နော်ဒါပေမဲ့ rap တွေပဲ rap တွေကြီးပဲတော့မဟုတ်ဘူးပေါ့နော်ကျွန်တော်အဲ့လိုကိုယ့်ဟာကိုယ်အဲ့လိုဟို feel လိုက်လာလို့တခြား music အမျိုးအစားတွေလည်းကျွန်တော်စမ်းသက်တယ်ဟိုစိုးတယ်ရေးကြည့်တယ်ပေါ့အဲ့လိုမျိုးဒါပေမဲ့ကျွန်တော်အကောင်းဆုံးကျွန်တော်အနေနဲ့ကတော့ကျွန်တော်အားအသာဆုံး music လို့ပြောမယ်မင်းလို့အနေနဲ့ဟိုအားအသာဆုံး music လို့ပြောမယ်နော်ဒီ rap hip hop ပေါ့နော် hip hop ပဲရှိတယ်တော့ကျွန်တော်ဒီဟာကိုပဲဇောက်ချလုပ်ဖြစ်ခဲ့တယ်အဲ့လိုလုတ်ဖြစ်ခဲ့ရင်းကနေကျွန်တော်ခုနပြောတဲ့အာဒီအဲ့ဒီနေသားတစ်ခုဒီရောက်လာပြီးမှကျွန်တော် Facebook တွေဒီ Internet တွေကောင်းကောင်းမွန်မွန်ကျွန်တော်စတုံးတက်လာပြီးဆိုတဲ့ခါကျမှအိုးတော့ကဒီ asset တော့အာဒီမဇင်လဲပါတာဗောနော်မဇင်ဆိုကျွန်တော်ဗုတ်တယ်တော့တချင်းနဲ့စပြီးတာအာဒီစောရဘိုင်းလဲဗောတကူလုံးတက်တူးနေနေပြီးတော့ဈေးလဲမှာရှက်လဲမရှက်ဘူးအောင်းမယ်အောင်းမယ်လုတ်ဘုံခွေဘုံခွေအဲ့ဒါကတော့ the rider လို့ဆိုလို့လို့အဲ့မဇင်နဲ့တော့ပြောဘူးရိုက်ကြတာဆိုမဇင်အဲ့တော့ဘယ်လိုရိုက်ခဲ့တာလဲပါဘာညာဟုတ်ဟိုဘယ်လိုပြောမလဲခိုင်းမဲ့ဗျာအဲ့ဒါကြီးကျွန်တော်တို့အတွက်အဲ့လို inspiration အရင်ဖြစ်တယ်ပေါ့နော်ကျွန်တော်တို့မလုပ်ရဲမကန်ရဲဟိုကိုယုံကြည်ယုံယုံတော့ယုံကြည်တယ်ကိုလုပ်နေတဲ့ဟာဒီဟိုတခုခုတော့ဟိုကြီးကြီးမားမားတခုခုတော့ဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုပချပြရဲမှုမလုပ်ပြရဲမှုအဲ့လိုခုနပြောတဲ့အချက်တွေလိုကြောက်တာတွေချက်တာတွေရောမျိုးစုံပေါ့ဒါပေမဲ့ဒီလိုမျိုး music video တွေထွက်လာတယ်ပြီးတော့ mazen လို့မျိုးရောပြီး asset start ဖြစ်အများကြီးရှိပါသေးတယ်ကျွန်တော် mention မလုပ်တော့ဘူးပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကကျွန်တော်ပုံမှာအဲ့လို impact ရှိလာတဲ့အခါမှာမထူးကွာဘာလဲချမယ်ပေါ့အဲ့လိုချမယ်ဆိုမျိုးကျွန်တော်လုပ်ရင်းနဲ့အာအာနာသိမ့်ဆန်လိုက်ရတယ်ပေါ့နော်အာပထမကျွန်တော်စဉ်းစားထားတာဆိုရင်ကျွန်တော်အကုန်ကိုအားမရအောင်အားမရကျွန်တော်စဉ်းစားထားတာဆိုကျွန်တော်အာဒီဘွဲတစ်ခုတော့ရအောင်ယူမယ်ကျွန်တော်second ဘွဲရဖို့အဲ့တော့အာနာမသိခင်လေးပေါ့ second year တက်ကြလို့ second year ဒီကျောင်းပြီးရင်ကျွန်တော်နိုင်ငံခြားမှာ music နဲ့ပတ်သက်တဲ့ကျောင်းတစ်ခုခုကျွန်တော်ရအောင်တက်မယ်ပေါ့အလုပ်လုပ်ရင်းနဲ့ပြီးတော့အဲ့မှာကျွန်တော် music နဲ့ပတ်သက်တဲ့အာပညာတွေပေါ့နော်ဒါဒီဟိုအချိန်ကာလတစ်ခုထိကျွန်တော်အဲပညာဟိုဟာရှာပြီးရင်ဒီမြန်မာပြည်ဝဲပြန်လာပြီးတော့အဲဒီမှာကျွန်တော်တက်နိုင်တဲ့ဒီအဝန်အဝိုင်းလေးပေါ့နော်ကျွန်တော်အဝန်အဝိုင်းလေးတွေ့ကျွန်တော် music နဲ့ပတ်သက်တဲ့ဟာတစ်ခုခုကျွန်တော်အလုပ်မယ်ဆိုပြီးတော့ကျွန်တော်စဉ်းစားထားခဲ့တာပေါ့ဒါကျွန်တော်ရည်မှန်းချက်လို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ပြောရရင်ကျွန်တော်တို့ချင်းအတိုင်းဝိုင်းမှာဆိုတကယ်ရည်ရှိရှိတော့ rapper တွေရောဒီ music တခြား music အမျိုးအစားဆိုတဲ့လူတွေရောအများကြီးပေါ့နော်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့အခြေအနေဒီဘယ်လိုပြောမလဲတခြားသောအခက်အခဲတွေကြောင့်မပေါက်မြောက်နိုင်ကြဘူးပေါ့နော်ဆိုတော့အဲ့ဒါတွေကိုမြင်ရတဲ့အခါမှာကျွန်တော်ထပ်ပို့ပြီးတော့ channel ရှိတယ်ပို့ပြီးတော့လည်း mic တယ်လို့ကျွန်တော်မြင်တဲ့ artist တွေအများကြီးရှိတယ်ဒါပေမဲ့ဒီလူတွေကကတိသေးနဲ့ဟိုနိုင်အဒီကျွန်တော်တို့အမှန်တိုင်းပြောကျွန်တော်နိုင်ငံအစကတည်းကဟိုကတိတ်အစင်ချင်နေခဲ့တာတော့မဟုတ်ပါတော့ဒီ NLD လက်လက်ထက်မှာဒီအမှိုက်တွေအားလုံးကိုတဖြည်းဖြည်းချင်းစပြီးတော့ရှင်းနေတဲ့ကာလတွေလည်းဖြစ်သေးတာ哦ဆိုတော့ဟိုအဲ့အချိန်မှာကတည်းကကျွန်တော်ကဒီလိုဒီ music နဲ့ပတ်သက်ပြီးတော့ကျွန်တော်ဒါတွေလုပ်ပြီးချင်းလဲကျွန်တော်အဝန်ဝိုင်းအတွက်ဆိုတဲ့ဟာမျိုးနဲ့အဲ့ဒီ mindset နဲ့ကျွန်တော်ဟိုနိုင်ငံခြားထွက်ချင်တယ်ပေါ့နော်အဲ့တော့စဉ်းစားထားခဲ့ပြီးတယ်ဒါပေမဲ့ကန်ဆိုးကျွန်တော်တို့ second year မှာအာ covid တွေစဖြစ်တယ်ပြီးတော့ဒီအနာသိမ်းတာတွေဖြစ်လာပေါ့နော်ပြီးတော့အဲ့ရနေမှာကျွန်တော်တို့လည်းအဲ့ဒီတချင်းပိုင်းတွေမစင်စားနိုင်တော့ဟုတ်ပေါ့မစင်စားနိုင်တော့ဘူးねဒီကျွန်တော်တို့ကလေးမှာတပိတ်အခွဲတွေမှာကျွန်တော်လည်းပါဝင်ပြီးတော့ဆန္ဒပြပါပြလုပ်ရင်းနဲ့အဲ့ဒီ March လ2021 March လ18ရက်နေ့ပေါ့နော်အဲ့ဒီကျွန်တော်တာဟန်ခံတက်မှာပဲအဲ့တော့တာဟန်ခံတက်ရလို့တော့မရှိသေးဘူးပေါ့နော်ပထမဆုံးပေါ့ကျွန်တော်ပထမအတုံးလို့ပြောလို့ရ
အဲ့မှာကျွန်တော်တို့ဖြိုခွင်းခံရပြီးတော့ကျွန်တော်ရှိမှတင်၄ယောက်ခေါင်းပွင့်တယ်တယောက်ဆုံးခေါင်းပွင့်သွားတာအုံတော်ကြီးတဲ့အလိုတန်းပေါ်ပါလို့ဂျန်းကလည်းကျွန်တော်ရှိကျွန်တော်လည်းအဲ့အဲ့မှာတနက်မှန်လဲ6လောက်တစ်ဖက်မှန်လဲပြီးတော့ကျွန်တော်အဲ့မှာစစ်ကားနဲ့ sorry စစ်ကားမဟုတ် ambulance ပေါ့နော်လူနာတင်ကားနဲ့စစ်စေးရုံကနေလာခေါ်သွားပြီးတော့စစ်စေးရုံမှာရက်20လောက်တင်တယ်ကျွန်တော်စေးခုအဲ6လောက်ဖြတ်တယ်ပေါ့6လောက်ဖြတ်ပြီးတော့ရက်20လောက်စေးခုပြီးတော့အဲကလေးချင်းထောင်ပို့ခံရတယ်ပေါ့ပြီးတော့ကလေးချင်းထောင်ရောက်တယ်တိုက်ပိတ်ခံရတယ်တိုက်ပိတ်တလကျော်ပြီးတော့အဲအချုပ်ဆောင်ရောက်တယ်ပြီးအဲရနေ6လကျော်လောက်ကြာတော့အဲပြန်လွတ်လာတယ်ပေါ့ပြန်လွတ်လာပြီးတော့ကျွန်တော်3-4လလောက်တော့ကိုယ့်ရဲ့ဒီစိတ်ပိုင်းဆိုင်ရာကိုပြန်ပြီးတော့အဲပြင်ဆင်တယ်ပေါ့နော်ခုနကျွန်တော်ပြောတဲ့ကျွန်တော်ကို inspiration ဖြစ်ခဲ့တဲ့တချင်းတွေဒီ hip hop တွေပဲပေါ့နော်ဒီကကျွန်တော်အဲဟာနေလည်းပြန်ပြီးတော့အားယူတယ်ဟိုအဲရနေမတစင်ဒီတော်လိုင်းရေးတဲ့ဟိုပဲပြန်ပြီးတော့ပြန်ပေါင်းလာတယ်အဲ3-4လထောင်ကလွတ်ပြီးတော့3-4လအတော်တွင်းမှာအဲ generation error ထပ်ခဲ့တချို့ကထင်တာကျွန်တော်ထောင်ထဲမှာရေးခဲ့တာလို့ထင်မဟုတ်ဘူးညာကျွန်တော်ထောင်ထဲမှာကျွန်တော်တို့မှာဘာမှ information ဆိုတော့မရှိဘူးကျွန်တော်ကြည့်ရတာမြောက်ဒီနဲ့အမှ PP4 ပဲရှိရတာအဲထဲမှာကျွန်တော်တို့ကြားရတာ PDF အကျန်းဖတ် PDF အကျန်းဖတ် NEC အကျန်းဖတ်အဲ့ဒါတွေပဲကျွန်တော်တွေ့နေရတာပေါ့ထောင်ထဲကနေလွတ်လာတဲ့ချိန်တည်းမှာကျွန်တော်တို့အဲ3-4လအတွင်းကိုကျွန်တော်ဒီအပြင်မှာကျွန်တော်လွတ်သွားတဲ့ဒီ6လစာပေါ့နော်အဲ့ဒါပြင်မှာဘာတွေဖြစ်သွားလဲဆိုတော့ကျွန်တော်ပြန်လေးလာဟိုပြန်ရှားတယ်ပေါ့နော်ဒီ3-5လလောက်ပြန်ကျွန်တော်အနာယူရင်းနဲ့ပေါ့စိတ်ပိုင်းဆိုင်ရာပြန်ပြီးတော့တိဆောက်ရင်းနဲ့အဲ့ဒါတွေလည်းကျွန်တော်ပြန်လေးလာတယ်ပြီးတော့အဲ့မှာပြီးတော့မြေပြင်ကကိုယ့်ရဲ့ဘောဓာတွေဒီတောခုသွားတဲ့ကိုယ့်ဘောဓာတွေနဲ့လဲစကားတွေပြောဖြစ်တယ်သူတို့နဲ့ဆက်သွယ်ရတယ်ဆိုတော့ပြောရင်ပြောရင်းနဲ့မှဒါတွေသူတို့ကြုံရတဲ့အခက်တွေသူတို့ရဲ့ခံစားချက်တွေပေါ့နော်ဆိုတော့အဲ့ဒါတွေနဲ့အဲ့ဒါဒီအားလုံးစုပေါင်းလိုက်တဲ့ချိန်ပြီးတော့ကျွန်တော်ကလည်းခုနကပြောသလိုမဇင်လို့ inspiration လို့ပြီးတော့ဘာဖြစ်ဖြစ်ချတာပေါ့ဆိုတော့ဟိုအချိန်ကတက်နေတဲ့အချိန်နဲ့ဆိုတော့ okay ဘာဖြစ်ဖြစ်ချမယ်ပေါ့ဆိုတော့ generation တစ်ချင်းကျွန်တော်ထုတ်ဖြစ်ခဲ့တာပေါ့နော်ထုတ်ဖြစ်တော့တာလည်းမှန်တယ်ပြောရင်ဘာမှကြီးကြီးကျယ်ကျယ်မျောလင်းထားတာလည်းမရှိဘူးဟိုအချိန်ချင်းကအရန်ကောင်းနေလို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်ထင်တာဟိုလူငယ်တွေအနေနဲ့ဒီတော်လိုင်းတွေကဟိုတော်လိုင်းလေးလုပ်နေတဲ့လူငယ်တွေအနေနဲ့သူတို့ပြောခြင်းနဲ့သူတို့ခံစားချက်တွေကျွန်တော်ကိုစားပြောပေးလိုက်တဲ့ตบอมิโนแตกหยอกตัวลูกตาอะฉิงอ่ะหลูเนเน่ตีตัวได้หลูเว้ยฉันเอาหมั่นอยู่เลยป่ะเนาะเออโหแต่แม้ฉันเอาตัวเลยริสก็ก็ยังยาขึ้นเลยไอ้ลูกบอกรู้เลยสรเอาฉันเอาตีด้วยมาพี่รอไอ้มาเว้ยพี่รอฉันว่าฉันรู้ไม่อยู่มาสรมันเลยเปล่าไอ้โหโหปฐมสงพั้นขันอ่ะแล้วพี่รอ6รอบเป็ดละสรปฐมสง6รอบเป็ดได้หลูสรฉันเอาเว้ยสิล่ะสรตะลีမျိုးอ่ะฉันรู้อยู่มาเยสะคันสะคันมูโกเลยฉันเอาตีสรอะล่ะโหทุบติไม่ทุบติป่ะเนาะฉันเอาတော်တော်ကြီးတော့ဟိုစဉ်းစားပြီးတော့မှဖြစ်ချင်ရဖြစ်ဆိုပြီးတော့ကျွန်တော်ထုတ်ပြခဲ့တာပေါ့နော်။ဘယ်နဲ့ကံကောင်းဆောင်နေတော့ဘာမှတော့အလျေတူလုံးလေးရတော့ကျွန်တော်မရှိခဲ့ပါဘူး။အစဲခံလာတော့ဘာလို့။အဲ့တော့လွံ့မြောက်နေမြေဖြစ်ဖြစ်ရောက်ပြီးမှလွတ်လွတ်ကင်းကင်းကြမှအဲ့ဒါထုတ်တာထင်လို့အဲ့ဒါထုတ်တဲ့ချိန်မှာထင်းမှာမရှိသေးရလား။ဟုတ်ပါဘူးညာဟုတ်တယ်ကျွန်တော်ထင်းမှာပဲထင်းမှာပဲကျွန်တော်ထောင်ဝလုံးပြီးနလ3လောက်ပဲဖြစ်နေတယ်။ဟုတ်ကဲ့။ Preparation တတိမသေးဘူးနော်။မင်းလုံးရေဟောအဲ့ဒီချင်း generation လေးရဆိုင်းဆိုင်ရေးတာပေါ့အဲ့ဆိုဆိုတော့ဟောချက်ထဲမှာတွေ့တယ်ကိုစင်စင်ပြောပါအောင်ကိုစင်စင်ရင်းနှင်းခံစားချက်တွေရှိလားမသိရပါတယ်ရပါတယ်မင်းလုံးပြီးအောင်ပြောပါစေတော့ကျွန်တော်ဟောင်းပေးကြတယ်တော့လူကြီးတွေဖြစ်ပြီးဟုတ်ကမင်းလည်းဆက်ပြောပါအဲ့တော့အဲ့မှာအဲ့လိုထွက်လိုက်ပြီးတော့အထဲမှာပဲရှိသေးတယ်ရှိသေးပြီးတော့ပြီးမှထွက်လာတာပေါ့နော်ဟုတ်တယ်ဆရာကျွန်တော်တောက်လျှောက်ပဲအဲ့ဂျန်လီထွက်ပြီးတကယ်အဲ့ဂျန်လီထွက်တဲ့အချိန်မှာကျွန်တော်တော်လိုင်းရေးတဲ့ကိုပြန်မဝင်သေးဘူး come back မဟုတ်သေးဘူးထောင်းလာပြီးနားနေတဲ့အချိန်ပေါ့3-4လလာတယ်နားနေတယ်ပြန်မှာပဲကိုယ့်အကိုအဲ့နေနေတဲ့အချိန်စိတ်ပိုင်းဆိုင်ရာပြန်ပြီးတော့အဲ့လိုနလန်ပြန်ထူနေတဲ့အချိန်အဲ့ရတော်တော်မှာအဲ့ချင်းကိုထုတ်ဖြစ်တာပေါ့ထုတ်ဖြစ်ပြီးတော့အာတိုက်တာတစ်ခုစီလည်းနည်းနည်းလူသိသွားတယ်ပေါ့ဗျာကျွန်တော်တို့ကလေးမျိုးမှာအဲ့ဒါနေအေးဒီတောင်ပိုင်းကျွန်တော်ကလေးတောင်ပိုင်းကဒီ PDF ရင်းလေးကိုမုံပြီးလို့စီပေါ့နော်ကိုမုံပြီးကနေဆက်သွယ်လာပြီးတော့ဒီလိုလုပ်ချင်တဲ့ different reason ကိစ္စတွေပေါ့နော်ကျွန်တော်အကူကြီးတောင်းလာတယ်အဲ့ဒါနေပဲကျွန်တော်တို့တိုက်ရင်းကိုရောက်တယ်အဲ့အနေမှာကျွန်တော်တို့ပြည်သူ့မှန်ဆိုတဲ့အခွေလေးစပြီးတော့လုပ်ဖြစ်ခဲ့ကြတယ်တော်ထဲမှာပဲကျွန်တော်ဒီကနေပစ္စည်းတွေဝယ်သွားတယ်ပေါ့နော်ဒီစတူဒီယိုပစ္စည်းတွေဒီကနေဆိုတာကလေးမျိုးကနေလူတွေကနေစတူဒီယိုပစ္စည်းတွေဝယ်သွားတယ်ပြီးတော့ဟိုကတော်ထဲမှာပဲမီးဆက်နေချစ်လို့လို့အဲ့လိုတဲတုတ်လေးမှာအဲ့လိုမျိုးအဲမမရရအဲ့တော့ကကျွန်တော်ဂိုဒေါင်လေးပေါ့သူတို့ပေးထားတဲ့အိမ်လေးကဟိုတဲတုတ်လေးကဂိုဒေါင်လေးဟိုက
ကတော့ဗာရောဟာဗာလေအမျိုးသမီးဟိုဟာပျက်စီးတွေပေါ့သိရမလားအဲ့ဟာလေးချားတယ်ချားတယ်မှာကျွန်တော်အားဆရာလုံးမှာအဲ့မြတ်လုံးလုံးတယ်အဲ့အဲ့ဆန်းထဲမှာပဲနေရပြီးတော့တောထဲပဲပဲအဲ့ကဲတောင်ချီလေးပေါ့အဲ့တဲလေးရတယ်ရာတော့တဲ့ရာတော့တဲ့ကဒီတဲကိုပုံစံလေးအဲ့ထဲမှာပဲဒီတစ်ချိန်လေးပြန်ပြီးတော့စာလုပ်ဖြစ်တယ်ပြီးတော့အဲ့ရနေလုတ်တယ်ပြင်ကျွန်တော်အားကိုမြို့ဖဲမြို့ထဲကိုပြန်လဲသွားတယ်ဘာလို့ဆိုအဲ့မှာအင်တာနက်မရအခုတော့ရပြီအဲ့တော့မရသေးဘူးအင်တာနက်ဒီဘာမှမရှိဖုန်းလိုင်းတော့မရဆိုတော့ကျွန်တော်ကဒီမှာကျွန်တော်အဲ့လိုတွင်းသွားတယ်အချမ်းနေတွင်းသွားတယ်ဒီရဲဘော်ရဲ့သချင်းဆိုတာတွေတော့အဲ့လိုမျိုးတွင်းတယ်ပြီးကျွန်တော်အားကိုယူသွားပြီးတော့မြို့ကိုပြန်တယ်သွားတယ်ပြီးမြို့မှာအဲ့လိုမစ္စမတ်စတာရင်းတွေပြန်ခိုင်းချောတွေပြန်ပြီးပြီးဒီဘက်ပြန်လာရိုက်ကူးကြီးပြန်လို့ပြီးဒီဘက်မှာပြန်လာအဲ့ဒီပြန်ခိုင်းအဲ့လိုမျိုးတွေပေါ့နော်တွားလိုက်လာလိုက်တွားလိုက်လာလိုက်ဟိုလိုကြီးတော်ထဲမှာပဲတောက်လျှောက်နေတာမဟုတ်ဘူးတော်ထဲလာတွားလိုက်မြို့ထဲလာလိုက်အဲ့လိုတွားခဲ့ရတယ်အဲ့ဒါဆိုတော့မမရအဲ့တနစ်ကျော်နှစ်နှစ်လောက်ပေါ့အဲ့လိုမျိုးတွားလိုက်ပြန်လိုက်တွားလိုက်ပြန်လိုက်လို့ဟိုဟိုစစ်ကောင်စီရဲ့ဟိုလမ်းမှာအဲ့လိုစစ်ကောင်စီရဲ့စစ်သားတွေရောနော်ဒီတနက်နဲ့ထောက်တာလေ၃ချိန်လာမသိခံခဲ့ရသေးတယ်ကံကောင်းလို့ရိုင်းထောက်ညောင်းညောင်းပြတယ်ဒီရိုင်းထောက်ကဒီနေရာတော့အားကိုးရတယ်အဲ့လိုအဲ့ဒီဟာလေးညောင်းညောင်းပြိုင်တော့သူတို့ကစောနဲ့အဲ့လိုမျိုးလေအဲ့ဒါလေးတွေနဲ့လွတ်လွတ်လာတော့ကွာလေအဲ့လိုဟန်ဆောင်တက်ရတော့ဗျာသိရမလားတေးဥဆောင်တော့အဖေတို့ကျွန်တော်ဘာဖြစ်လဲညာဖြစ်တယ်မိုးပြအတိအကျွန်တော်တို့အလုပ်တွင်သွားဖို့ပဲဘောနော်ဟုတ်ကဲ့အဲ့ဒါအားလေးတွေလုံးပြီးတော့ဒီတစ်နှစ်ကျော်လောက်နှစ်နှစ်လောက်အဲ့မှာပဲဆက်နေဖြစ်တယ်ဒီတော်တယ်နောက်ပိုင်းကျတော့ကျွန်တော်နဲ့လုပ်ပေါ်ခိုင်ဖက်ဒီတော်လိုင်းဒီထောက်ဖို့အဖွဲ့ဘောနော်မြူတွင်ထောက်ဖို့အဖွဲ့ဒီနှစ်ယောက်ဖန်ခံလိုက်ရတယ်ကျွန်တော်နဲ့အလုပ်တူတူလုပ်နေတယ်နှစ်ယောက်ဖန်ခံလိုက်ရတော့ကျွန်တော်လည်းမဖြစ်မနေတော်ထဲပြေးပြီးပြေးရသေးတယ်ပထမတော်ထဲပြေးပြီးတော့တော်ထဲကနေမှတစင်မဖြစ်တော့ဘူးတော်ထဲမှလည်းတောက်လျှောက်နေရင်ကျွန်တော်ကအင်တာနက်မရပါမရနဲ့ကျွန်တော်ကအဲ့လိုဟိုတိုက်လို့ခိုက်လို့ရတဲ့လူလည်းမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်လို့လို့ရတာဆိုလို့ဒီသချင်းပိုင်းတွေ fundraising ပိုင်းတွေပဲရှိမယ်ဆိုပြီးတော့အဲ့မှကုံပုံပြီးနဲ့တိုင်ပင်ပြီးတော့အဲကျွန်တော်ဒီဘက်ကိုရောက်လာတာဒီလိုမျိုးနဲ့ဒီဘက်ကိုရောက်လာတာရောက်လာတာလည်းတကယ်ကြီးရတယ်ဆရာတို့ရေးကျွန်တော်တယောက်တည်းတိုင်းတော့နဲ့အထုပ်ကုန်းထုပ်ကုန်းထမ်းပြီးတော့အလေးဒီကလေးကနေလေကလေးနေစိတ်ကနေရန်ကုန်ရန်ကုန်ကနေပြီးတော့မြဝတီရောနော်မြဝတီကနေအောက်လန်းနေဒီဘက်ကိုကူရတာပေါ့ဟုတ်တောက်ဆောင်လည်းတယောက်ထဲလဲပြီးတော့လမ်းမှာဇာတော်ကြီးကညစ်လို့ရှိသမျှအကုန်ပေးလိုက်တတိယောက်တော့၃ရက်လောက်ကသမင်းငတ်တော်တဲ့ကုမ္ပဏီသားနဲ့တွေ့တရားရနေမှာကိုရှိန်းလုံးနဲ့ဆက်ပြီးတော့ချိတ်ဆက်မိနဲ့ပို့တော့မဲဒီနေရာမှာကျွန်တော်လည်းနည်းနည်းတော့ဆရာကြီးချင်နေပေါ့ဟုတ်ကဲ့ခင်ဗျာโอเคกุมินหลองครับโอเคโอเคเตชาลีเปียวๆพี่อ่ะเจซุติมาเลยเราก็เลยตีรอตีไปเป็นอะกูมาไปเป๊ะๆซอๆตีอ่ะปะเนาะคุณน่ะโหลမျိုးดีๆๆคักๆแก่ๆจั่นๆแดนๆเนี่ยอะกูดีเนี่ยที่ยောက်ลาอ่ะอ๋อเนาะพี่รอดีทะชิ้นถอดได้เฉยมาปีด้วยมาไว้ชีดีดีเลยสุดแล้วเกษาอ๋อตลอดเลยโหอั้นอ้อเสียได้กองเลยเนาะพี่รอโอ้ inspire แล้วဖြစ်တယ်ဘောနော်ဆိုတော့ rapper တွေကတတိပသေးဘူးဆိုတော့ထပ်ပြလိုက်တာဘောနော်အဲကျေးဇူးတင်ပါတယ်ခင်ဗျာကိုပြောတာဟုတ်အဲ့တော့ hip hop တမားတွေပြောပြီးတော့ကိုစင်စစ်ကိုမေးစင်ဘောနော်ကိုစင်စစ်ကြည့်ရတာတော့ hip hop ကိုဂီတလို့စင်းသွင်းတဲ့အထဲမှာတော့ကျွန်တော်အထင်ဘောနော်ဝယ်လीဖျားရစာအစရာဟာလို့ပြန်มาတွေ့ရတွေ့ကြည့်လို့ဟဲ့တင်းပြန်ဘွေးမောတဘွေးတော့တွေ့ပြီပေါ့လေမချောက်ရတဲ့လေးအောင်နဲ့ကိုနိုင်ပြူအောင်လဲအဲ့လိုသဘောပဲရှိမှတင်တယ်သူတဘောတူနာတယ်အဲ့ကိုစင်စေးကိုမေးချင်တာကတော့ဒီဆရာလဲဂီတဟိုဝါသနာဂီတဘက်ကဝါသနာပါတယ်ဘောနော်ဆိုရက်ကကျတော့ဒီဂီတရဲ့လူတွေအပေါ်မှာလွမ်းမှုမှုပေါ့ဆရာအဲသူတို့ရဲ့စိတ်ပိုင်းဆိုင်ရာတွေကိုခြင်းတရားနဲ့ပတ်သက်လို့ဒီနောက်ပြီးတော့ဒီ emotional healing ပေါ့နော် emotional well being အပေါ်ပေါ့အထောက်အကူဖြစ်မယ်လို့ထင်တယ်ဘောနော်ဆိုတော့အဲ့ဒါလေးနဲ့ပတ်သက်ပြီးဆရာအမြင်လေးတွေဆရာပြောပြပေါ့ဂီတနဲ့ပတ်သက်လို့ပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဟောပေါ့လို့ကျွန်တော်ဟိုပေါ့နော်ခုနဟိုကိုတွေ့လို့ပြောရတယ်မှာလဲပါတယ်ပေါ့နော်အိုများတော့ဖြစ်တော့ပေါ့နော်ဟိုဥစားအဲ့အချိန်အဲ့ခါတုန်းကဒီ rapping ရွတ်တာသို့မဟုတ်လဲ hip hop ဆိုရဲဒီ lifestyle နဲ့နေတယ်ဆိုတာကျွန်တော်တင်တဲ့လူငယ်တွေရဲ့ပုံကန်တဲ့စိတ်တော်လန်တဲ့စိတ်ပေါ်မှာခံအခြေခံတယ်လို့ထင်တယ်ပေါ့နော်အဲ့ဒါမျိုးဟိုဂီတကိုတီးတန့်စိတ်ဝင်စားတာလို့ပြောဖို့ခက်တယ်ဥမာခုနဟိုကိုတိပြောရမှာသူပါတာပေါ့နော်အဖေကဒါ Robert ကအဲတော့ရဲလူမျိုးပေါ့အဲ့တော့အဲ့လူမျိုးအဲ့ပတ်ဝန်းကျင်ကနေကြီးပြန်းလာပဲမဲ့အဲအဲ့ချိန်မှာ rock ကိုထပ်လို့ရင်သူကတော်လိုင်းရမကြတော့ဘူးပေါ့နော်အ
အဲ့အတွက်အဲ့အချိန်မှာအဲ့ဒါမျိုးလုံးမဲ့အစားသူ့စိတ်ထဲမှာဒီလိုဟာမျိုးကိုဘူးလောက်ချင်တယ်လို့ဟိုကျွန်တော်ဟာဒါဘေးကနေမြင်ကြည့်မိတာပေါ့နော်အဲ့ဒါအဲ့တော့ဟိုပြောချင်တာခုနလိုပေါ့နော်ဟိုဂီတဘာလွမ်းမှုလဲဆိုရင်ဟိုအဓိကကျွန်တော်အမြင်ကတော့တကယ်လက်ရှိဖြစ်ပျက်နေတဲ့ဟာတွေကိုဟိုခံစားပြီးတော့ပြန်ပြောတယ်အဲ့ကိုခံစားချက်ကိုများကိုဆက်စေးတယ်ဆိုတဲ့အပိုင်းတွေကလည်းတစ်ပိုင်းနောက်တစ်ခုကခုနကအဲ့လူငယ်ဘဝမှာဟိုတိတိတတာပေါ့ဟိုလောကကြီးကိုအမြင်ကတ်တာတို့လောကကြီးကိုတော်လန်ကျင်တယ်တို့ဆိုတဲ့စိတ်ကလူငယ်မှန်ဖြစ်ဖူးကြတယ်ပဲလို့ကျွန်တော်ကတော့ထင်တယ်ပေါ့နော်ဟိုဆရာပြောလို့ရေခဲတုံးလေးကတော့ပြောတယ်ပေါ့နော်ဒါပေမဲ့ဟိုတော်တော်များများကျွန်တော်တို့လူငယ်တော်တော်များများကတော့လူငယ်ဘဝမှာအဲ့အခံတွေကရှိတယ်ပေါ့နော်အဲ့စိတ်ကိုသူကတစ်ခုမဟုတ်တစ်ခုနဲ့ကျွန်တော်တို့ကဖောက်ထွက်ဖို့ဟိုစူးစမ်းကြတာပဲပေါ့နော်အဲ့တော့အဲ့တဲမှာခုနဂီတနေရာတစ်ခုအနေနဲ့ဟိုပါတယ်လို့ကျွန်တော်တို့ကတော့မြင်တယ်ပေါ့နော်အဲ့မျိုးအဲ့တော့ဟိုပြီးတော့အခုဟိုအဲ့ခုနလိုပေါ့နော်ဒီ hip hop စိတ်ဝင်စားတယ် rap ပဲဆိုရင်တောင်မှအဲ့ဒီခံစားချက်ပုံမူတည်ခိုင်ကြရင်ဟိုဟိုစေမဲ့မတူဘူးဥပမာခုနအဲ့လိုပေါ့နော်နောက်နေကြလို့ဟိုတကယ်လည်းထည့်ပြောရမယ်ဆိုရင် hip hop ကြိုက်တယ် rap ကြိုက်တာချင်းတူကြတာဥပမာဆိုင်းဆိုင်ခန့်လိုက် fan နဲ့ခုနအနက်က fan နဲ့တူမှာမဟုတ်ဘူးလေအဲ့မျိုး ss fan နဲ့ဟုတ်တယ်မလားအဲ့မျိုးဘာလို့ဆိုတော့ဟိုဘယ်လိုပြောမလဲသူဒီပုံကံတော်လန်ကျင်တဲ့စိတ်ကလုတ်တဲ့ဟာကိုနဲ့အဲ့ဒီဟာကိုညှိရဲ့လူငယ်နဲ့အဲ့လိုမဟုတ်ဘဲနဲ့ဒီလိုချင်းနေဒီလိုအသွားအလာတွေရှိရဲ့ဒီလိုလိုက်ဆိုလို့ရတယ်ဆိုတော့ဒီလိုလိုက်ဆိုတယ်ပြီးရင်တရားတွေကိုနည်းနည်းလေးနားရင်လာတဲ့အချိန်မှာနားထောင်ပြစ်တယ်အများစုကလည်းကြိုက်နေပြီဆိုတဲ့အချိန်မှာသူတို့ကလည်းကြိုက်ဖြစ်တယ်ဆိုတော့လူတန်းစားရဲ့လူတစုရဲ့စဉ်းစားတဲ့ပုံစံတွေကဟိုကကျွန်တော်အမြင်မှာကွာတာပေါ့နော်ဒါကြောင့်ဟို hip hop ထဲမှာဆိုရင်တော့မအချင်းချင်းပေါ့နော်အဲဘယ်သူ hip hop ကဘာဖြစ်တယ်ဟိုလူ hip hop ကဘာဖြစ်တယ်ဆိုတာမျိုးအမြင်တမ်းသူတို့ battle ရှိတာပဲလေကျွန်တော်တို့လည်းဟိုကြားမိတလို့ပေါ့နော်အဲ့ဒါမျိုးအဲ့တော့ဟိုအဓိကတော့ hip hop တစ်ခုထဲမှာတောင်မှဟိုဒါမျိုးဖြစ်တာကျန်တဲ့ဟာတွေမှာဆိုလဲဒါကတော့ဟိုတော်လေးတော့ဟိုတိတာမယ်လို့ထင်တယ်ပေါ့နော်အဲ့ဒါမျိုးအဲ့တော့ဟိုပြီးနောက်တစ်ခါကတော့ဆရာနောက်လိုက်လို့ပေါ့နော် hip hop ကိုကျွန်တော်က music လို့ဟိုတကယ်ပုံမှန်လင်းလင်းပဲပြောရရင်အပြင်မှာမတွေ့တာလည်းပါတာပေါ့နော်အခုချိန်ထိကျွန်တော်တိတ်အပြည့်ဟောမတတ်မှတ်တယ်ပေါ့ပါတယ်ပေါ့နော်အဝေးရပဲပြောရပါသူ့ရဲ့လေးစားကျွန်တော်ငါတို့တရက်တက်ချင်းရမယ်ဒီကောင်နဲ့တော့ပြီးတော့ငါတို့တော်လိုင်းဟိုဟာမတိကြီးဘူးချိန်မီဒီကောင်ပြောမှာဟုတ်လားကိုစင်လေးဖုန်းနံပါတ်ပေးလေဟုတ်ကဲ့ကျွန်တော်တို့ဆွေးနွေးကြတာလဲဒါနည်းနည်းလေးကြာသွားပြီဆိုတော့ကျွန်တော်ဒီမှာပဲတစ်ပိုင်းဖြတ်လိုက်ပါမယ်ကြံနေသေးတဲ့အကြောင်းအရာလေးတွေကိုတော့ကျွန်တော်နောက်တစ်ပိုင်းမှာဆက်လက်ပြီးတော့မှတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့အချိန်ပေးပြီးတော့နားထောင်ပေးကြတဲ့ဒေါ်လန်ပြည်သူများတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာဒီ OOP podcast လေးကိုကျွန်တော်တို့လှုပ်ဆောင်ရတဲ့ရည်ရွယ်ချက်ကတော့ဒီငွေလမ်းကြောင်းတစ်ခုငွေရမဲ့လမ်းကြောင်းတစ်ခုပေါ့နော်ပမာဏအနည်းများတော့ဒါရှိမှာပေါ့ဒါပေမဲ့နောက်ထပ်လမ်းကြောင်းတစ်ခုကိုကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်လည်းပါတယ်နောက်တစ်ခုကတော့တော်လန်ရေးနဲ့ပတ်သက်တဲ့အတွေ့အခေါ်တွေတချို့ကျွန်တော်တို့မျှဝေလို့ရတဲ့ရည်ရွယ်ချက်လည်းရှိတယ်နောက်ပြီးတော့ပါဝင်တဲ့သူတွေရဲ့စိတ်ပိုင်းဆိုင်ရာနဲ့လည်းဆိုင်တာပေါ့နော်ဒီသူတို့ရဲ့စိတ်ခံစားချက်တွေပြောချင်နေရတဲ့ရင်ဖွင့်ချင်နေရတဲ့ Facebook ပေါ်မှာတိတ်ပြီးတော့မပြောဖြစ်မရေးဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီ podcast မှာပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနားထောင်ရပရိသတ်တွေအနေနဲ့လည်းပေါ့နော်ဒီ Facebook က post တွေဖတ်ရတယ်လို့မျိုးနောက် panel တို့မျိုးပေါ့နော်စကားပိုင်းဆွေးနွေးပွဲတွေမှာအတိအခံပြောကြတယ်လို့မျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပါရင်းနေနေကျွန်တော်တို့ပြောကြရင်ဖွင့်ကြတဲ့ပုံစံလေးတွေကိုအများစုနားထောင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့တယောက်ချင်းစီကနေခေါင်းစဉ်တစ်ခုစီလိုက်ပြောတာလေးလည်းရှိမယ်အဲ2ယောက်3ယောက်4ယောက်စသဖြင့်အစုဖွဲ့ပြီးတော့မှစကားတိုင်းပြောကြတဲ့ပုံစံမျိုးလေးတွေလည်းဖြစ်မယ်ပေါ့နော်ဒါကြောင့်မို့လို့နားထောင်ရပရိသတ်တွေအတွက်လည်းတစ်ခုခုအကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျာ